ပင်ငယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animus Anime ကနေတင်ပြလိုက်ပါရယ်ခုနှစ်နဲ့ဆက်ပြီးမဲ့ Anime ကတော့ Party Comedy ရဲ့နောက်ဆုံးပိုင်း Episode 20အထိပဲဖြစ်ပါရယ်လွန်ခဲ့တဲ့နှစ်ပေါင်း1800လောက်ကလူပီကရှူတိုင်းပြီကိုဥဆောင်ပြီးခုခုကတော့ဝူတိုင်းပြီကိုဥဆောင်ခဲ့ကစံကွန်ကတော့ဝူတိုင်းပြီကိုအစိုးခဲ့ကြတယ်အဲ့ဒီခစ်ကိုတုံးပြီးတော့ခစ်လို့ခေါ်ခဲ့ကြပြီးအဲ့ဒီပုံမြင်တွေကိုအခုချိန်ထိလက်ဆင့်ခံခဲ့ကြတယ်နောက်ပိုင်းမှာတော့ရှူတိုင်းပြီဟာအင်အားချိနဲ့လာပြီးသူတို့ရဲ့စစ်ပြုဟာမို့ခုံမင်းဟာလည်းအပြင်းပြားနေခဲ့တယ်ခုံမင်းလည်းငါရဲ့ရဲဘော်တွေကိုဆုံရှုံဘူးတလို့ရန်သူတွေကိုလည်းအနိုင်ယူခဲ့ဘူးတယ်တော်ပြီးနောက်ဘဝမှာတော့စစ်ပွဲတွေကြားထဲမှာမညှက်ချင်တော့ဘူးအီချင်းနဲ့ကဘာမှာပဲပြန်လဲမွေးဖွားဖို့အတွက်ဆူတောင်းလိုက်တယ်ရှော့သွားပြီမဲ့ရှီဘူယာကအမှုသမားတွေကြားမှာပြန်နိုးလာကငါဘယ်ရောက်နေတာလဲဖျားကြီးဒါကငရဲပြည်ပဲဖြစ်ရမယ်သူရောက်နေတဲ့အချိန်ကဟောလိဝင်းပွဲကျင်းပနေတဲ့အချိန်ဖြစ်ပြီးခုံမင်းလာမိုက်တယ်ဗျာဒီငနေတွေကငရဲသားတွေလားတောက်ထားတော့ငါနဲ့ချောင်းတော့လစ်ပြီးငရဲပြည်ကတန်ခတ်တာပဲဖြစ်ရမယ်ကလပ်ကိုဒိုးရအောင်အေးနောက်ဘွားကနာကြီးလာတော့အမှန်ပဲကလပ်ထဲကိုရောက်တော့ဘဲကြီးလဲနာကြီးလို့စိတ်ညစ်နေကကလပ်ထဲကချက်တိမလေးလဲသူမရဲ့ရှူပွဲတွေကိုညင်းလိုက်လို့စိတ်ညစ်နေပြီမဲ့တချင်းစုပ်ပို့လို့လိုက်တယ်သူမရဲ့တချင်းတန်ကိုကြားလိုက်ရတဲ့ခုံမင်းလဲငရဲပြည်ကအစိုးတော်မလေးရဲ့အတန်ကကောင်းလိုက်တာကွာတချင်းဆိုပြီးတော့ဘသူမှငါရဲ့တချင်းကိုနားမထောင်ကြပါလားငါမှအခြေချင်းမရှိလို့လားအခြေချင်းဆိုတာအကောင်ဆုံးကြိုးစားမှရလာတာမဟုတ်ဘူးလားခွင့်ပြုပါဦးမင်းရဲ့လက်ပလုံးနဲ့တချင်းတန်လေးကိုငါအထင်ကြီးမိသွားပြီးငရဲပြည်ကဆိုပေမဲ့အယမ်းမိုက်တယ်ငါကိုငရဲပြည်ကိုလိုက်ပြပေးပါဦးအလို့ရှိလို့သွားအောင်မယ်နော်ငရဲပြည်ကမြမပြည်လောက်မဆိုးပါလားဟာတောက်တောက်ကြတယ်နေတဲ့တချင်းကိုနားထောင်မဲ့သူရှိတာပဲဟုတ်အလုပ်ပြီးတော့အိမ်ပြန်လာခြင်းနဲ့လမ်းမှာသူမရဲ့ဖန်ပွိုင်းလည်းအိပ်ပျော်နေလို့နှိုးပြီးမဲ့မရတာနဲ့သူမရဲ့အိမ်ကိုပဲခေါ်သွားခဲ့လိုက်တယ်သူမလည်းရေချိုးနေတော့ကုံမင်းလည်းနိုးလာပြီးငရဲပြီကဆိုတော့မလေးပဲနေငါ့ကိုခေါ်လာတာလားအမဲသူ့ရဲ့တက်ကူလည်းကဲထားရသေးတယ်မဟုတ်ရင်ရှင်လစ်နေပြီးငရဲပြီမှာခဲနေတာလားဒါငရဲပြီမဟုတ်ဘူးရှင်ဒါဆိုရင်ဒါကဘယ်နေရာလဲဟာငါပြန်ငယ်သွားပါလားမှန်ကရှိလို့ကြည်လင်နေတာပဲဒါပေမဲ့တေချာတာကတော့ငါအသက်ပြန်ရှင်လာတာပဲငါရဲ့ဉာဏ်ရည်ကိုသုံးပြီးခုခေတ်ကဘာရဲ့အကျိုးအတွက်အသုံးပြုပေးမယ်ဆိုရင်ရောမိတ်ဆက်ပေးပါရစေငါရဲ့နာမည်ကခုံမင်းဘွဲခန့်ကျူကော့လျန်တမိကအဲကိုပါနေအိမ်ကိုဘလို့ပြန်มาလဲဟင်ဖုန်းရောက်ရှိရလားဖုန်းဆိုတာကဒါမျိုးလေဒါဘလို့စာအုပ်မျိုးလဲတော်တော်မိုက်တာပဲအဲကိုအဲ့ဒါကဘာကြီးလဲနိုင်လေခုံမင်းလေအခုခေတ်ပစ္စည်းတွေကိုအထူးဆန်းဖြစ်နေခဲ့တယ်လက်ခွန်းကွာငါမသိတာတွေအများကြီးရှိနေသေးတာပဲဒီကဘာကြီးမှာဖုန်းအသုံးပြုနေလေတော့တင်ပေးပါနိုးပါပါရမီဆိုတာကမွေးရပါမဟုတ်ပါဘူးစူးစမ်းသင်ယူမှုကနေဖြစ်ပေါ်လာတာလို့ယုံကြည်ထားပါတယ်အသိပညာတွေကိုတိုးတက်အောင်လုပ်ပြီးအဲကိုအတွက်အရာတွေကိုပြန်သုံးချမယ်လို့တွေးထားပါတယ်အချိန်ပိုင်းလုံးမတော်ခင်ထိပဲသင်ပေးမယ်နော်ဖျားကြီးလေးနိုင်ကြီးကြော်လာတော့မိကုန်းနေပဲစရိုက်မင်းနေတာပဲခုံမင်းဆိုတာကတိယုတ်တမိုင်းထက်ကလူလေနေကဂျပန်လူပြောတာကလေမှုတ်နေတာပဲဟုတ်သားပဲငါတော်တော်ပြောတတ်နေတာပဲစာလဲဖတ်တတ်တယ်ဝီကီပီးဒီးယားရဆိုရင်နင်ကြီးတာကကြားလာနေပြီးတခုခုကြောင့်အခုခေတ်ကိုရောက်လာတာပဲနေမယ်တော်ပြီလှုပ်သွားရတော့မယ်အရှင်တုံးကတိုက်ပွဲတွေကအမှတ်ရစရာတွေပါလား။ချူတိုင်းပြည်ကတော့ထင်ထားတဲ့အတိုင်းပဲကြာဆုံးသွားခဲ့တာပဲ။စီမားမျိုးနယ်ကတိုင်းပြည်ကိုပြန်လည်စုစည်းနိုင်ခဲ့ပေမဲ့သိမကြခင်မှာပဲနိုင်ငံကပြန်ပြတ်စီသွားတာပဲ။အခုဆိုရင်1800လောက်ကြာပြီဆိုတော့ငါတိခဲ့တဲ့လူတွေလည်းမရှိတော့ဘူးပေါ့။ဘာဖြစ်လို့လဲဟင်။ဘာမှမဟုတ်ပါဘူး။သူမလည်းဂီတာကိုယူပြီးတချင်းဆိုရင်လည်းနှစ်သိမ့်ပေးလိုက်တယ်။သူမတချင်းဆိုတာကိုကုံမင်းလည်းအရင်သဘောကျနေကမင်းရဲ့တချင်းတွေကလူတွေကိုခွန်အားပေးနိုင်တာပဲဟုတ်လားသမီးကအပျော်တမ်းဝတ္တနာရှင်လေးပါကလက်ကတချင်းတွေကတော့နားရက်ကြီးတယ်လူတွေကမြူလိုကနေတာကိုခစ်ပေါ်တချင်းတွေလုံနိုင်ဖို့ကအရေးကြီးတယ်အဲကိုငါတော့ဒီနေ့ခင်းရဲ့ဂီတကိုညာစိတ်ဝင်စားမိပြီမဲငါအတွက်အလက်ဝင်းနေတယ်ဒါပေါ့ခုံမင်း music နဲ့ပတ်သက်ပြီးတော့လုံးဝကျက်သွားစေရလိမ့်မယ်ငါလှုပ်ရှားဖို့အတွက်မင်းကိုကူညီတောင်းချင်တယ်အဲကိုလည်းသူ့ရဲ့အလုပ်ရှင်စီကိုခုံမင်းအတွက်လှုပ်ရှားပေးလိုက်ကမင်းကပေါ်ကောက်တယုတ်ဆောင်လားဘော့စ်လည်းအရှင်ခစ်တုံးကခုံမင်းရဲ့အမှားတစ်ခုကိုထောက်ပြလိုက်ပြီးဘာလို့အဲ့လိုအမှားလုပ်ရတာလဲလို့မေးတော့ခုံမင်းလည်းသူ့ရဲ့တပည့်ကိုယုံကြည်မှုလွန်ကဲပြီလို့အဲ့လိုဖြစ်သွားတာဖြစ်ကြောင်းနဲ့စစ်ရှုံးသွားလို့အဲ့ဒီတပည့်ကိုလည်းစစ်ဥပဒေအတိုင်းတုတ်တင်ခဲ့ရကြောင်းရှင်းပြလိုက်တော့ဒီလူကတကယ်ခုံမင်းပဲဟာငါနဲ့အတူသရီကင်တန်ကြောင့်ဆွေးနွေးနိုင်မယ့်လူချက်ကိုလိုချင်ခဲ့တာအခုလောက်ခန့်လိုက်ပြီးဝင်လို့လိုက်တော့ Okay ဖြစ်ပြသွားတာဒီကိုအဲကိုလည်းမြုံနိုင်အောင်ဖြစ်နေကခုံယူပါတယ်နော်ကျေးဇူးပါအဲကိုလည်းကော်တီဆန်နီဒီကိုတင်ပေးလိုက်ပြီးအခုဖွင့်ထားတဲ့တချင်ကမနေ့ကတချင်တွေထပ်ပုံနှင်းနေတယ်လို့ပဲနော်ဆိုင်စားဖွင့်ချိန်မှာတော့100 BPM လောက်ပဲရှိတဲ့တချင်းတွေကိုပဲစဖွင့်တာလေမင်းညာကတချင်းဆိုရင် 130 နဲ့ 160 ကြာလောက်မှရှိတယ်တံပိုမြင့်တဲ့တချင်းတွေကလူတွေကိုမြူကြစေတယ်လေလူများလာတော့အဲကိုတို့လည်းအလုံးရှုံနေကြပြီးကုံမင်းလည်းသူ့ရဲ့စကီတွေကိုပြလိုက်လို့အဲကိုပါခောက်သွားခဲ့တယ်ဘော့စ်လည်းအဲကိုကိုတချင်းတက်ဆူခိုင်းလိုက်ပြီးအဲကိုရဲ့တချင်းတွေကယူလောက်စရာပဲအဲကိုကအေဂျင်စီကြီးတွေမှာစုံနေရမှာအဲကိုကမင်းရဲ့နားမှာရှိရင်အေးစစ်တင်ငိမ့်နေတယ်ပြောရရင်သူ့ကိုမပလေးနဲ့နော်အလုပ်ပြီးသွားတော့အဲကိုရဲ့တချင်းတန်ကိုကြားလိုက်ရတာကပင်မမှုတွေကိုပျောက်သွားစေတာပဲကျေးဇူးပါကိုယ်နှလုံးသားထဲမှာဘာရှိနေလဲဆိုတာကိုထုတ်ပြောခွင့်မရလိုက်ပဲနဲ့စောက်ဆုံးသွားတဲ့သူတွေအများကြီးကိုစစ်မြေပြင်မှာတွေ့ခဲ့ဘူးတယ်ကျွန်တော်ရဲ့ယူဆချက်ကတော့ကိုယ့်ရဲ့အမြင်နဲ့ခန်းစားချက်တွေကိုအသက်ရှင်နေတုန်းမှဖွင့်ထုတ်ပြတင်တာပဲဒါနဲ့အဲကိုကရောဘာလို့ဂီတကိုချစ်မြတ်လို့သွားရတာလဲ
ကျမထက်တန်းចောင်းသူဘွားမှာပြဿနာတွေအများကြီးညှိနှိုင်းခဲ့ရတော့စိတ်ချနေတယ်မှာစိုးဝပြီးဂျရာလမ်းဘွားကနေခုံချမလို့လို့တော့ဘော့ဆာကက်တင်ခဲ့တယ်လေအဲ့ဒီညကစိုက်မလာဆိုတဲ့အစိုးတော်ရဲ့အတန်ကိုကျွေးဆင်းသွားခဲ့တယ်လေနောက်တော့သူမကအမေရိကကဆိုတော့ဆိုတာကိုသိလိုက်ရတယ်သူကျမကိုပြောင်းလဲပေးခဲ့တယ်လို့မျိုးတခြားသူတွေကိုလည်းပြောင်းလဲပေးချင်ခဲ့တယ်ဒါပေမဲ့လက်လျှော့ဖို့တော့စဉ်းစားမိနေပြီလူရေးပွဲတွေကိုလည်းတခါမှမအောင်ခဲ့ဘူးလေအဲ့တော့ရေချင်းမရှိဘူးလို့ခံစားမိတယ်အဲ့ကိုယုံကြည်မှုရှိစမ်းပါမင်းရဲ့ဂီတာနဲ့မင်းရှိကလူချက်ကိုကဲတင်ထားတယ်လေ။မင်းကကိုယ့်ရဲ့ခံစားချက်တွေကိုတခြားသူတွေစီကိုကူးစက်နိုင်တဲ့အစွမ်းရှိတယ်။တခြားသူတွေကမသိပေမဲ့ငါမြင်နေရတယ်။မင်းလက်လျှော့လိုက်ရင်မင်းပြိတ္တတွေကတော့ကြည်ကွင်းနေတော့မှာပဲ။ပြိတ္တမမရှိတာဒီမှာရှိတယ်လေ။ငါအဲ့ကိုတချင်းဆူတာကိုတုံးခါကြဘူးတယ်။ငါရဲ့နှလုံးသားကိုတုံလုံးစေလို့တခြားသူတွေကိုလည်းခံစားကြည့်စေချင်တယ်။ပညာရှိတယောက်အနေနဲ့သူများရဲ့ရည်မှန်းချက်ကိုဖြည့်ဆည်းမပေးနိုင်တာကဂုံတိတ်ခါကိုကြစေတယ်။အဲ့ဒါကြောင့်ငါကအဲကိုရဲ့ဘူဟံမှုလုပ်ပေးပါမယ်။အဲကိုကအဆူတော်ဖြစ်ချင်တာမလား။ဘာရီပဲကြုံကြုံငါခုံမင်းကမင်းကိုကူညီဖို့အတွက်ဆိုရင်မြစ်မတောင်ကြီးကိုပါတွန်းထုတ်ပြလိုက်မယ်။မင်းရဲ့စနာတိုင်းငါ့ကိုအမိန်ပေးပါ။ခုံမင်းကအဲ့လိုပြောတော့အားတောင်လာလာပြီ။ခုံမင်းကကျမစူးစမ်းအောင်လို့လုပ်နေတာပဲ။အဲ့ဒါဆိုရင်ကောင်းတာပေါ့။အဲကိုလည်းအာစလီယာအဖွဲ့ရဲ့တခြင်းကိုနားထောင်ရင်းနဲ့လက်ချင်းကန်လုပ်တယ်။အဲကိုပန်းချန်ထဲမှာသူ့ရဲ့ follower တွေကိုကြည့်ရင်းနဲ့ငါရဲ့ရည်မှန်းချက်ကလူတွေအများကြီးကိုငါတခြင်းတွေကိုနားထောင်စေချင်တယ်။ပြီးရင်ဂျပန်နိုင်ငံရဲ့ဆမတ်ဆုံနေရာမှာပါချင်တယ်။ဘယ်ဂျီယမ်မှာလုပ်တဲ့ Vaisel မှာပါတခြင်းဆိုချင်ပေမဲ့ follower 200 ရှစ်ယောက်နဲ့တော့ဘာမှဖြစ်မလာနိုင်ဘူး။ငါအကောင်ဆုံးလုပ်မယ်လို့ဆုံးဖြတ်ထားတာပဲ။ငါသွားမဲ့ခီးကိုအခုဆက်လမ်းမှာဖြစ်မယ်။ခုံမင်းမင်းကအဲကိုရဲ့ view မှုတကယ်လုပ်တော့မှာလား။သူကငွေမပေးနိုင်ဘူးเนาะငွေကဒုတိယပါမင်းနဲ့ထူတာပဲเนาะဒါနဲ့မင်းတောင်းထားတာတွေရပြီဒီညဇက်တွန်ဒီမှာလုံမဲ့လက်မှတ်ပဲမင်းကအဲကိုကိုပါခေါ်သွားမယ်ပေါ့ဟုတ်တယ်မြို့ထဲကအဆိုတော်တွေကိုအဲကိုနဲ့အတူတွားထောက်လမ်းမလို့ပါကျေးဇူးပါเนาะဒါပေမဲ့မင်းရဲ့ပုံစံကငါရဲ့ဝန်ထမ်းနဲ့တူနေတယ်เนาะခမ ्या ကကျွန်တော်အလို့ရှင်ပဲလေအဲ့တော့ခမ ्या ကိုလိစတ်သမှုပြူတာကပုံမှန်ပဲခမ ्या ဆန္ဒရှိရင်ဘေးရင်ဟောပေးရအောင်မလားလို့ကွာဒါနဲ့တောက်တုံးဝင်ကပါပြူဟာကိုဘလို့ထင်လဲမင်းရဲ့ရန်သူတွေကိုဝင်ကပါထဲမှာဖိတ်ထားခဲ့တာလေကွာဒါပေမဲ့ယုံရတော့ခက်တယ်ဟုတ်တယ်ဆိုပေမဲ့မြေပြင်ခြေအနေရာသီဥတုနဲ့လူစိတ်ကိုဖတ်နိုင်ရင်အလုပ်ဖြစ်ပါတယ်အချိန်ကြာတော့ကုံမင်းနဲ့အဲကိုလည်း Z20 ကိုသွားကြကမီယာတဲ့နာမည်ကြီးပဲဖြစ်ရမယ် Instagram မှာ follower 300,000 ရှိပါလားကြည့်ချင်နေပြီရှိုးပွဲမှာလည်း share ဖြောက်ပြင်းနေကမီယာရဲ့လက်ကိုရောက်တော့အဲကို VPN ကမနိုင်ဘူးလားကလကတချင်းတွေကိုတမင်နှေးလိုက်ပြီးမှပြန်ပြူးအောင်လုပ်ပါလေအဲ့တော့မပြင်းရတော့ဘူးပေါ့ဟုတ်တယ်တခုခုမှားနေမှန်တတိထားမိနေပြီမိရလဲဘာလို့ငါရဲ့တခြင်းကိုစိုးလို့မရတာလဲငါခါကလည်းတိတ်မရပဲနဲ့ငါရဲ့မန်နေဂျာကြောင့်သာမဟုတ်ရင်မလာပါဘူးရုပ်တရက်တံပိုးကိုမြင့်လိုက်တယ် VPN မြင့်ပြီးဒန်စာရီကိုပါခေါ်ရင်းနဲ့သူပါကနေတာပဲအဲ့မှာသူ့ရဲ့အပြင်းနဲ့အတန်ကိုပါပေါင်ထည့်လိုက်တော့ပရိသတ်ကရှက်အားပြီးတော့တာပဲမိရမင်းကိုဘာလို့လူကြိုက်များနေလဲဆိုတာကိုငါတိလိုက်ပြီဒါပေမဲ့အဲကိုလို့ငါ့ကိုမဆွဲဆောင်နိုင်ပါဘူးကွာပွဲပြီးသွားတော့အဲကိုတို့လည်းမိရစီကိုသွားပြီးမိရရဲ့ fan တွေပါသူ့ကိုအားပေးဖို့လာခဲ့တာပါမိရရောက်လာတော့မင်းရဲ့ထွက်ပြေးမှုကိုအရန်ကြိုက်လွန်းလို့ပါကျေးဇူးပါတမီလည်းအဆိုတော်ပဲနမေကအဲကိုပါမိရလည်းအဲကိုကိုဒီပတ်တော့ကြနေကြရင်ငါရဲ့ပွဲမှာနေဖြတ်ပြေးလို့ရအောင်လုပ်ပေးမယ်ကျေးဇူးပါနော်ကဲနောက်မှတွေ့အောင်မယ်နောက်နေ့ကျတော့မိရလည်း ladies ready night မှာဖြတ်ပြေးပေးဖို့အတွက်ဖိတ်လိုက်ပြီး boss လည်းအချိန်စင်းကိုကြည့်လိုက်တော့မင်းကမိရနဲ့တစ်ချိန်တည်းမှာဖြတ်ပြေးရမှာဟာသူတို့ကအဲကိုကိုကျင်းထဲနေပြီခုံမင်းဒါကအခွင့်ရေးမလားဒါပေါ့ငါကိုအမိန်ပေးလိုက်တာနဲ့မင်းတို့ကြိုးစားအထုတ်ပေးပါမယ်ဟုတ်ပြီခုံမင်းတမီဖြတ်ပြေးနေတဲ့အချိန်မှာပရိသတ်တွေနဲ့ပြည့်အောင်လုပ်ပါအောင်မြင်ဖို့ဆိုရင်ကန်တဲ့အချင်းခါတွေဟာလူတွေနဲ့ကန့်ညီဖို့လိုအပ်တယ်။ဗျူဟာမှုအဖြစ်ငါရဲ့အဆွမ်းကိုအသုံးပြုရမယ့်အချိန်ရောက်လာပြီ။အဲကိုလည်းအတန်လေးကျင့်နေပြီးခုံမင်းလည်းသူအသုံးပြုမဲ့ဗျူဟာတွေကိုသုံးသပ်နေတယ်။မီယာကအဲကိုကိုသူ့ဖြုတ်ပြနေရင်လူတွေရံအပေးတယ်ဆိုတာကိုပြချင်နေတာ။ဒါကတော်သားတွေဖင်ရတဲ့အကွက်ပဲ။ဂျင်မာတော့မီယာနဲ့သူ့ရဲ့မန်နေဂျာတို့ကအကွက်ထဲကိုဝင်ပြီးထင်လို့ကျဉ်တတ်နေပြီးမီယာကတော့တံမလေးကျင့်ပဲနဲ့ပင်စတာမှာပဲပုံတင်နေခဲ့တယ်။ဘော့စ်လည်းကလပ်ပွားရဲ့ဖွဲ့စည်းပုံကိုပေးလိုက်ကခုံမင်းလည်းအကြံကိုပြောပြလိုက်တယ်။ရပ်ပကလက်ထဲမှာတော့ရှက်ကင်းနေကြပြီအဲကိုကတော့ပြင်မလူသိမရှိလို့စိတ်ညစ်နေကမင်းရဲ့အလဲကိုရောက်ပြီနော်ဟုတ်ငါအကောင်ဆုံးတီဆူမရမယ်တချိန်ထဲမှာပဲမီယာရဲ့အလဲကိုရောက်နေပြီမီယာကညှွားရမ်းကောင်းတာပဲပရိသတ်တွေအကုန်လုံးကမီယာစီကိုရောက်နေတာခုံမင်းကတော့ဘီယာဖရီးလိုက်မယ်ဆိုပြီးတော့လူတွေများကြီးကိုခေါ်ချလာတယ်တချို့ကဘီယာရလို့မီယာစီကိုပြန်မလို့လုပ်ပေမဲ့လမ်းပြကုန်ကြတယ်ဘော့စ်လည်းတွိုင်လက်ထဲကနေပြန်ထွက်လာတော့မြင်လိုက်ရတဲ့ကိုမယုံနိုင်အောင်ဖြစ်သွားခဲ့တယ်အဲကိုလည်းအယံပျော်နေလို့ရှက်ဖြော်ဖြေးပေးလိုက်တယ်အောင်မြင်သွားပြီနော်သူတို့ကထမပြေးတာမဟုတ်ဘူးမထွက်နိုင်ကြတာကျောက်ကမိကိုတွေလွတ်ပြီးလူတွေကိုလမ်းမမှတ်မိအောင်လို့မိလုံးတွေတက်လိုက်တယ်ဝတ်စုံတူဝထားတဲ့လူတွေကိုအခါပတ်ဝါးတွေမှာချထားလိုက်ပြီးဘာမှချထားလိုက်တယ်လေနောက်ပြီးစင်ကအလယ်မှာရှိတော့ဘဘက်ကမဆူကြည့်လို့ရတယ်လေပရိသတ်တွေကထွက်ပေါက်ကိုရှာမတွေ့တော့ဘဲနဲ့အခန်းထဲမှာပြန်ရောက်လာကြတော့တာပေါ့တွေ့လားဟိုမှာလမ်းပြောင်နေတဲ့သူတွေ Three Kingdom ကျောင်းကိုတီးတဲ့ခမရကဒီဗျူဟာကိုတိတိနာပေါ့ကျောက်တုံးဝင်ကပါအကွက်လားဟာဒီအခန်းကကျင်းနေဆိုပေမဲ့ကျုပ်ရဲ့ဖုံးရွှေပညာကိုသုံးပြီးအခန်းတွေကိုနေရာချထားတာလေနေအောင်ပရိသတ်တွေကိုချုပ်ပိတ်ထားတယ်ဆိုပေမဲ့သူတို့ထွက်မသွားရတဲ့အကြောင်းရင်းကအဲကိုရဲ့စွန့်အားပဲတစ်ဖက်မှာတော့မီယာလဲငါစီမှာတော့လူမရှိပဲနဲ့ဟိုချတိတ်မစီမှာလူပြည့်နေတယ်ပေါ့သူ့ရဲ့မန်နေဂျာကခေါ်သွားတာပါအဲ့ဒါဆိုရင်နေပြန်ခေါ်ခဲ့ပေါ့ဟာအဲကိုကို follow လုပ်ပြီးစောင့်ကြည့်နေငါကျင်သွားလိုက်အောင်မယ်
တံပဲလေ့ကျင့်နေပါဟာပရိသတ်တွေကတော့အဲကိုကိုကြွေးနေကြပြီး follower တွေလည်းအများကြီးတက်လာလူခေါင်းတွေကတညာထဲနဲ့ follower ထောင်ကျော်သွားပြီး AC ပေါ့ follower တွေကတောင်းချီပြီးတက်လာအောင်မှာဒါတွေအကုန်လုံးကကုန်မင်းကြောင့်ပါလို့အခုတော့လေလွင့်နေတဲ့ဗာဒနာလေးပေါ့မင်းရဲ့ follower တွေအများကြီးတက်လာတာပဲဒါပေမဲ့အဲကိုလိုဂျီမန်ဆက်အပြည့်နဲ့လူကမမဟုတ်တဲ့ကိစ္စလေးကိုဆက်လို့ရှာနေတာမြင်လိုက်ရတော့ဝမ်းနည်းမိတယ်နောက်တစ်ချိန်ကျရင်ပရိသတ်တွေကိုဒီတက်ပုံပြီးစိတ်ကျဉ်နှံမှုရှိအောင်လို့ထပ်ပြေးပေးပါမယ်အဲ့ဒါကြောင့်မို့လို့ယူယူကီမာလုံးမဲ့ပွဲထဲမှာပအောင်စီစဉ်လိုက်ပြီးအဲ့ဒီပွဲဝင်ခွင့်ရဖို့ကခက်တယ်ဆိုဘလိုလိုလိုက်တာလဲ Lady Ready Night ကဗီဒီယိုကိုပို့လိုက်တာလေအဲကိုရဲ့ fan တယောက်ကိုအတက်ခိုင်းလိုက်ပြီးတော့ကြာတင်တာကတော့အဲကိုရဲ့အပြုံးလေးပေါ့မင်းတို့ဆင်တက်ဖို့ဆိုရင်ဒီပွဲကကွတ်တီပဲမိမချန်နေရှိနေတဲ့ပုံပဲဒါပေါ့အချန်စီဆိုတာလိုအပ်ထားမှအောင်မြင်မှာခုံမင်းတို့လည်းပွဲတော့ကိုသွားရင်နဲ့လမ်းမှာကြက်ကြက်ကအဖွဲရဲ့ပိုစတာကိုတွေ့တော့စိုက်ထဲကိုဝင်ပြီးတော့လူဝတ်တာတွေဝင်ဝဲတယ်ပွဲတော့ကိုကျတော့စီကားနေပြီးအဲကိုဆိုရမယ့်နေရာကတခြားနေရာဖြစ်နေလို့ဝမ်းနေသွားခဲ့တယ်အဲ့ကိုဆိုတဲ့အချိန်ကျရင်နေမယ်ကြီးကြက်ကြက်ကအဖွဲကထွက်ပြေးမာတဲ့ပရိသတ်တွေကလည်းအဲ့ကိုပဲသွားကြမှာချောက်ကနေတာပဲအဆင်ပြေပါမလားခဏနေရင်လူပြစ်ဖြစ်စေရမယ်အတန်တော်လေးကျင့်လိုက်အောင်မယ်ငါ့ကိုဒီခက်ခဲကနေကူညီနိုင်မဲ့သူကခုံမင်းပဲဘော့စလဲမီးစင်နေတော့ကြက်ကြက်ကအဖွဲကလူကလာပြီးနှုတ်ဆက်တော့သူလာနှုတ်ဆက်တယ်ဆိုတာကငါတို့ကိုလာတတိပေးတာပဲသူကကြက်ကြက်ကအဖွဲရဲ့ကောင်းဆောင်လေးငါတို့ကိုလာနှုတ်ဆက်တာခုံမင်းကြီးစက်ကတံမထွက်ဘူးဖြစ်နေတယ်ဟမ်တမိလို့ကြည့်လိုက်မယ်ရတယ်ငါတို့ရောက်လို့လိုက်မယ်ကဲသွားအောင်မယ်ဟိုမှာဘာဖြစ်နေလို့လဲစော်လေးပါသူတို့ဆက်ကပြဿနာဖြစ်နေလို့လေလွန်ခဲ့တဲ့6နှစ်ကငါတို့လေအဲ့ဒီ station လေးကနေပဲအစာပြုတ်ခဲ့ရတာအဲ့တုန်းကလူတော်မရှိဘူးမနေ့ကဒေါဆော့ပဲတုံးလိုက်ပြီးတော့မှစအောင်မြင်လာတာပဲမနေ့ပြန်ပွဲသားအောင်မြင်ရင်ဒီပြူဖို့ကတော့တေချနေပြီဂျက်ဂျက်အဖွဲလည်းပွဲဆောက်ဖို့လုပ်နေကဆက်ဆင်မပြေရင်ငါတို့လည်းဘာမှမလုပ်နိုင်ဘူးအဲနောက်ကလူတွေကပွဲကြည့်တာမဟုတ်ပဲနဲ့လူများလို့သာဝင်ကြည့်နေတာဆက်ပြင်ပြီးရင်အဲ့ဒီလူတွေကဒီဘက်ကိုရောက်လာလိမ့်မယ်အမ်တန်ခင်ကကုံမင်းလည်းဆက်ပြတ်နေတယ်လို့လို့ပြီးဂျက်ဂျက်အဖွဲကိုလှည့်စားဖို့အတွက် boss ကိုပြောပြထားက bossပြူဟာ36ရက်ကိုတည်လာခုံမင်းလည်းရုတ်တရက်လူပီတို့ကိုတွေ့လိုက်ရကလူပီကအဲကိုကိုလည်းညှို့ထိုးပြလိုက်တယ်အဲကိုနဲ့သာဆိုရင်ငါမလုပ်နိုင်ခဲ့တဲ့ကပငင်းချမ်းကြီးကိုဖောက်ဆောင်နိုင်မှာပဲပြူဟာ36ရက်ဆိုတာကကျုပ်တို့ခက်မှာတုံးခဲတဲ့ပြူဟာတွေကိုနောက်လူတွေအတွက်ကြမ်းပြူထားတာအဲထဲကတစ်ခုကဘာမှမရှိတာကနေတစုံတစ်ခုကိုဖန်တီးခြင်းပဲဂျက်ဂျက်ကဘက်မှာတော့ပွဲကောင်းနေလို့ boss လည်းစိတ်ဖူနေကပြူဟာနှစ်ပတ်စပန်းကိုပြသလိုက်တော့မယ် It's party time အဲကိုတို့လည်းတကွက်ပြလိုက်တာပရိသတ်တွေကိုဆွဲဆောင်နိုင်လိုက်ပြီးမတီးတဲ့ချင်းကိုတည်ဆူဖို့အတွက်ပရိသတ်တွေကတောင်းဆိုနေပြီးမဲ့ကြက်ကြက်အဖွဲကတော့မနေ့ပြန်ပွဲမှပဲဆိုပေးမယ်လို့ပြောလိုက်တော့ပရိသတ်တွေလည်းအကိုရိုစီကိုထွက်လာကြတယ်။သူမလည်းအရန်ပျော်နေပြီးမင်းဘယ်လိုလုပ်လိုက်တာလဲ။အဲကိုကဒီဘက်မှာဖျော်ဖျားရမယ်ဆိုတာကကျုပ်စိုးကြီးခနဲ့ကတည်တာပဲ။အဲတော့ကြက်ကြက်အဖွဲရဲ့အကြောင်းကိုစုံစမ်းလိုက်တော့သူတို့ရဲ့အဆိုတော်ကစိတ်ပျော့ပြီးလက်ချောင်းလည်းအနာလွယ်တယ်။ခုနကသူနဲ့တွေ့လိုက်တော့အဲ့ဒီချက်ကပုံပြီးတေချသွားတယ်။အဲ့ဒါအပြင်နောက်နေ့ကျရင်ရှုပ်ပွဲအကြီးရှိတယ်လေ။အဲ့မှာအဲကိုကဆက်ပြက်ပြီးဒီနေ့ပွဲကလည်းအရေးမကြီးတော့သူတို့စိတ်ထဲကဘလို့တွင်းနေမလဲမနှက်ပြန်တွက်ပဲပြင်ဆင်ထားမှာပေါ့အမှန်ပဲလေအဲ့လာကူမမီဒီတချင်းကလည်းလက်ချောင်းကိုနာစီတော့ညက်စလိုက်ဆူမှာမဟုတ်ဘူးအဲ့တော့မင်းအကွက်မှာကုန်ချရှုံးကုန်တာပေါ့ကောင်းကင်ဘုံရဲ့အလိုတော်အရအဲကိုကမျက်နှာသာပေးခံလိုက်ရတာပဲခုံမင်းမင်းကတကယ်ခုံမင်းလားနောက်ဆုံးကွက်ကိုထုတ်သုံးလိုက်တော့မယ်ပရိသတ်တွေကိုအရက်လိုက်တိုက်တယ်တချင်ကငါ့ရဲ့စစ်တီတွေရဲ့နောက်ဆုံးညာနှုတ်ဆက်ပွဲမှာငါကအလုံများနေတယ်ဆိုပြီးတော့သူတို့နဲ့မတောက်ခဲ့မိဘူးအဲတော့ကဘာလို့သူတို့ရဲ့နောက်ဆုံးညာမှာတခွက်တောင်မှအတူတူမတောက်ခဲ့တာလဲဆိုပြီးတော့တွေးမိခဲ့တယ်ဘွားဆိုတာကခဏလေးပဲလေအဲတော့အချင်းရှိတော့မှပြပေါ်နေကြတာပေါ့အေးတချင်နားထောင်ရင်အရက်လဲတောက်ရင်ပေါ့အဲကိုလည်းယုံကြည်မှုရှိလာပြီပဲဒီပွဲကနေကျွန်တော်ညှော်လင့်ထားတာကအဲ့ဒါပဲလေတမူးတယောက်ဟာထိမ့်ချပြီးတော့နေထိုင်ရမယ်အဲ့ကိုအရင်နှိမ့်ချပြီးနေထိုင်နေသူဆိုတာကိုကျုပ်ကသိတယ်။ဒီနေ့ပွဲလို့အတွေ့အကြုံတွေကိုသူမရဲ့နှလုံးသားထဲမှာအမြဲတမ်းသိထားလိမ့်မယ်။မင်းရဲ့ပလန်ကိုသိပြီးစောက်ပေါ်လေးတွေလာတော့မယ်။အဲ့ကိုရဲ့မန်နေဂျာနဲ့စကားပြောချင်းလို့ပါ။အေးဆေးပါ။ကျုပ်ကဒါတွေကိုစစ်မြေပြင်မှာတွေ့ကြုံနေကြပါ။ခင်ဗျားကချင်းမကောင်းတာလေ။ကျုပ်တို့ဖွဲ့ချမ်းခံနေကြမှာတချင်းကိုဖွင့်ချလိုက်တာ။ပြောတော့ဆက်ပြတ်နေတယ်ဆိုပြီးကျုပ်တို့စိတ်အေးသွားအောင်လို့လှုပ်လိုက်တာပဲ။ငါတို့ဘာသာအလုံများနေလို့အဲ့လိုတွေးတော့မတွေးနိုင်ဘူး။ဒီဘဲကိုငါကြုံလိုက်ရမလား။မင်းတို့အဲ့လိုထင်နေရင်ဒါလေးတောက်လိုက်မင်းကလေကြောင်းနာတယ်ဆိုတော့ဒီစေးကကွတ်တီပဲကျွန်တော်တောက်မယ်နေလို့ကောင်းလိုက်တာအရသာကစိုးပေမဲ့လေကြောင်းတဲ့ကိုလုံးဝရှင်းသွားတာပဲနောက်တယောက်လည်းကြိုက်သွားပြီးတောက်ကြည့်စမ်းပါဟာကောင်းလိုက်တာလို့ဒါကပါစေးလဲရှယ်ပဲလုံနီးကိုကုကင်းပတ်မှာတင်ပေးထားတယ်နောက်ပြီးငါမင်းတို့ရဲ့တခြင်းတွေကိုအရန်ကြိုက်တယ်လက်မှတ်လေးရမလားလက်မှတ်ထိုးပေးလိုက်ပြီးအဲကိုကအရန်မိုက်တယ်နောက်တစ်ခေါက်ကျတော့ပြန်ဆုံရင်ခင်ဗျားပြန်ပေးဆက်ရမယ်စေးအတွက်လည်းကျေးဇူးတင်ပါတယ်လို့ရန်သူကိုအတိအမြတ်ပြုတ်ပေးတာကလည်းစစ်ပြူဟာတစ်မျိုးပဲကိုခစ်ဖြစ်နေလို့တော့သေးတာပေါ့နို့မို့ဆိုရင်အဲသုံးကောင်ခေါင်းပြုတ်နေပြီအဲကိုလည်းအရန်ပေါက်နေပြီဖယ်ရောက်နေကြတာလဲတမီးဘလို့နေလဲအရန်မိုက်တာပေါ့အခုလို့ပွဲတော်မျိုးကိုစိတ်နေပြီမဲဒါမျိုးကနေမင်းရဲ့ဖန်တွေအများကြီးကြားလိုက်တာပဲတမီးတချင်းဆိုတာကိုလူတွေအများကြီးကိုကြားစေချင်တယ်ငါတို့လည်းမင်းကိုစပီထောက်ပံ့ပေးမှာပေါ့ကျေးဇူးတင်ပါတယ်အဲကိုဘေးတပူရောက်လာခဲ့တယ်ခုံမင်းသူကဘာတူလဲခွန်တိုဆူယိုရှိပေါ့သူကဒီပွဲကိုစီစဉ်တာလေဂျပန်မှာအကြီးဆုံး producer ပေါ့အဲ့လိုလူကတမီးတို့စီကိုလာတယ်ဆိုတော့ဒီကိုလာအားပေးလို့ကျေးဇူးတင်ပါတယ်အေးကို amazing ပါ
မင်းရဲ့ဖျော်ဖြေပွဲလာအစဉ်တုန်းကအဲ့ဒီ state scene ကိုလူများအောင်မလုပ်ဘူးသေးဘူး။နောက်ပြီးမင်းကအရန်ချစ်ဖို့ကောင်းတယ်လို့သူကပြောပါတယ်။မင်းရဲ့ပွဲက Facebook မှာအရန်ပေါက်နေပြီးမင်းကိုနောက်ပွဲတစ်ခုမှလည်းဖျော်ဖြေစေချင်ပါတယ်။ဒါတွေအကုန်လုံးကသူ့ကြောင့်ပါပဲ။ခွန်တိုလည်းနှစ်ခွက်လုံးကိုမော်လိုက်ပြီးမင်းတို့ရှေ့ကလိစာကတစ်ခုကိုရွှေ့လိုက်။တစ်ခုကပရိသတ်တောင်းလာမဲ့ပွဲရဲ့နောက်တစ်ခုကပရိသတ်သုံးသိန်းလာမဲ့ဆမဆုံနီယာပွဲပဲ။ကြိုက်တာကိုယူလိုက်ပါ။ဆမဆုံနီယာမှာပဲဆိုချင်ပါတယ်။ဆမ်မဆိုနီယာမှာဖျော်ဖြေခွင့်ရဖို့ဆိုရင် Light Thing Project မှာပါဝင်မှရမှာနော်။တမတ်ချိန်အတွင်း Light Thing ကိုရရင်ဆမ်မဆိုနီယာမှာပါဝင်ခွင့်ရမယ်။အဲကိုမင်းဟာ State Sim မှာတက်ဖို့အခွင့်အလမ်းရှိပြီမဲ့တက်ရှုံးတာနဲ့လစ်ပြီပဲ။အဲကိုလည်းတွေ့ဝေနေပြီမဲ့ဆမ်မဆိုနီယာကိုပဲရွေးချယ်လိုက်တယ်။ဆမ်မဆိုနီယာ一択でした။ဒါမှန်တယ်မလားခုံမင်း။ဆမ်မဆိုနီယာမှာတွေ့မယ်နော်။အဲကိုတကယ်ကြီးလားဟာငါလည်းမင်းကိုတက်နိုင်တယ်များကူညီပေးမယ်လိုက်တသိန်းကတော့ဘယ်လိုလုပ်ရမှာလဲအစီပေါ်ခုံမင်းရှိနေတာပဲအဲ့ဒါကခက်မယ်ကန်တဲ့အချိန်ကမျက်နှာသာပေးတဲ့အချိန်မှာလူမရှိရင်တခြားတယောက်ကိုစားထုတ်ရမှာပဲခုငါတို့ကစိတ်အားထက်သန်နေတဲ့ vibe နဲ့အင်အားကြီးတဲ့ rapper တယောက်ကိုငါတို့ရဲ့အဖွဲ့ထဲကိုထည့်ရမယ်နောက်တနေ့ကျတော့ boss နဲ့ echo လည်းလိုက်တသိန်းကိစ္စကြောင့်အိမ်မပျော်ပဲဖြစ်နေကခုံမင်းကအပြစ်မှထွက်ခဲနေမှန်းသိလို့စိတ်ညစ်သွားကြတယ်နောက်နေ့မနက်လဲခုံမင်းက echo ကိုပလစ်နေလို့စိတ်တုန်နေကနောက်နေ့တွင်မှာတော့ echo ကသချင်းတက်ကိုလုံနေပြီးအတန်လေးချင်းနေကခုံမင်းလည်းသူရဲ့ကိစ္စနဲ့အလုံးရှုံနေတယ်နောက်နေ့ခုံမင်းရဲ့အခန်းကိုသွားတော့ဒီရပိုင်းစကားသိမ်းမပြောဖြစ်ဘူးလေ။ဘာများလုံးနေလဲလို့လာကြည့်တာ။မင်းညကကျယ်ဒီကိုကြည့်လိုက်တော့ခုနှစ်ဆင့်ကျယ်ကတောက်ပနေပြီ။ကျယ်ဒီအများကြီးကအရှိကိုဥတီနေကြတယ်။အဲ့တော့ဒီညရပွန်ကီမှာဆစ်လို့ရှာရှာနေပြည့်နေနေလိမ့်မယ်။သမီးကရပွန်ကီရဲ့အကြောင်းကိုသိမ့်မသိဘူး။အဲ့ဒါဆိုရင်ငါကခိုင်းလုပ်ပေးမှာပေါ့။ခုံမင်းတော့လည်းဘာတစ်ခုမှပီယာဘူဖေးဝင်တောက်လိုက်ပြီးအရန်မိုက်တဲ့ကလပ်ကိုသွားတယ်။ဒီနေရာကိုဆော်ရှာဘဲရှာဖို့လာတာများတယ်လေအမှုပညာရှင်တွေရောပဲပေါ့သမီးတော့တောဆန်နေပြီလားမသိဘူးခုံမင်းလည်းစော်လေးတွေနဲ့ရှိတ်နေကဒီဂျေဟာချီမာရီရောက်လာတော့သူ့စီကိုထွက်သွားခဲ့တယ်အဲကိုလည်းသူ့ကိုပလစ်သွားလို့တယောက်တည်းဝင်ကဲနေလိုက်တယ်အဲနောက်မှာတော့ဥတုံဝင်စားနေကြပြီသမီးကိုပလစ်တာကတော့လွန်လွန်းနေလိုက်တဲ့တိုင်းကြီးစားကိုလည်းမဆွေးနွေးရသေးဘူးငါကလပ်မတုံကအကြံတစ်ခုကိုရှားလိုက်တယ်အဲ့တော့မှအဲကိုလည်းခုံမင်းကအဆက်အသွယ်ရှာနေမှတည်သွားတော့တယ်။မင်းစိတ်ပူနေတယ်ဆိုတာကသဘာဝပါပဲ။နောက်ပြီးငါလည်းဖြူဟာအစ်တတွေကိုချမှတ်နေတယ်။အဲကိုကတော့ဂီတာဘက်မှပဲအအောင်စိုက်နေပါ။မင်းရဲ့သချင်းတွေကငါ့ကိုထင်ကြီးစေတယ်။အဲ့ဒါကြောင့်မို့လို့မင်းရဲ့အိမ်မက်တွေဖျက်မြောက်အောင်လို့အခုညီပေးမယ်။အဲ့ဒါဆိုရင်တခုတောင်းဆိုချင်ပါတယ်။တမီးတို့ Vicelan တို့အတူကြိုးစားကြတာပေါ့။ကမ္ဘာအကြီးဆုံး ETN ပွဲဆိုတော့အဲ့ဒီမှာဖြောပြခွင့်ရဖို့ကကမ္ဘာအဆင့်မီဆိုတော့ဖြစ်နေရမှာနော်။အဲ့ဒါကတမီးရဲ့အိမ်မက်ပဲ။ခုံမင်းကိုပဲပြပြဘူးတာနော်။လိုက်တဲ့သိန်းတော့ပလက်ကျွတ်နေတဲ့တမီးအတွက်ကတော့အိမ်မက်တွေကစည်းကြီးလုံးပါတယ်။အရင်ဆုံးမင်းကကိုပါတာဘာမှမဟုတ်ဘူးလို့တွေးနေတာတွေရိုက်ရမယ်ကိုကိုကိုယုံကြည်မှုရှိစမ်းပါအဲ့လိုစကားတွေနဲ့ဘောင်ကံမထားသင့်ဘူးလေအဲကိုလည်းတမီးအဖေနဲ့အတူငယ်တုန်းကတချင်းဆုပ်ခဲ့တာလေတရက်မှာတော့သူထွက်သွားခဲ့ပေမဲ့လည်းတချင်းလေးကိုဆက်ဆုပ်နေရင်သူနဲ့စချင်းဆက်နေမှာပဲလို့ထင်နေခဲ့တာဒါပေမဲ့အမေကတချင်းမဆုပ်ဘူးပြောလာခဲ့တယ်အဲ့ကနေကကိုကိုကိုယုံကြည်မှုတွေပျောဆုံးသွားတာနေမယ်အဲ့နောက်ပိုင်းမှာ boss နဲ့ဆုံပြီးမာရီယာရဲ့တချင်းဆုပ်တာကိုတွေ့ပြီးတော့မှငါ့မှာဒါပဲရှိတယ်ငါဂီတာအတွက်ရှင်းတမ်းမယ်ဆိုပြီးတော့ခံယူခဲ့တယ်အဲ့ဒါကြောင့်မို့လို့ Vicelan မှာဖျော်ဖြေချင်တာပဲတနေ့ဖျော်ဖြေရမယ်လို့လည်းယုံကြည်တယ်ငါကရေမရှိရင်မရှင်းတန်နိုင်တယ်လို့အဲကိုကတော့ဂီတာမရှိရင်မရှင်းတန်နိုင်ဘူးလို့တွေးထားတယ်အဲ့ဒါကိုရေလိုက်ငါလိုက်ဆက်ဆံရေးလို့ခေါ်တယ်မရှိမဖြစ်တငယ်ချင်းတယောက်ရှိနေတာကိုပြောချင်တာပဲဒါဆိုရင်အဲ့ဒါကခုံမင်းပေါ့ခုံမင်းကိုအားကိုးလိုက်ပြီနော်နားလဲပြီအဲကိုရှောက်ရမယ့်လမ်းကပန်းခင်းလမ်းမဟုတ်ဘူးနော်ဒီနေ့အဲကိုရင်ဖွင့်တာကိုကျွန်တော်တန်ဖိုးထားပါတယ်ငါတို့ကတူညီတဲ့ကံကိုပိုင်ဆိုင်ထားတာပဲအဲ့ဒါကြောင့်ခီးလန်းအောင်မြင်တဲ့အတီးမင်းရဲ့ဘေးမှာငါ့ကိုနေခွင့်ပေးပါဟုတ်သမီးသချင်းအစ်ဆက်ထားတယ်နားထောင်ကြည့်ပါလားမင်းငါ့ကိုတခုခုရှို့ထားမှန်းတော့သိသားပဲနားထောင်လိုက်တော့ခုံမင်းလည်းအရန်ကြိုက်သွားခဲ့တယ်အဲကိုဒီသချင်းကနားထောင်သူတွေကိုအရန်ပျော်စေမှာပဲနောက်ပြီးရိုဘွန်ကီကတော့လိပ်ပြလေးလိုပဲခုံမင်းမလာလို့ boss ကပြောနေပြီမင်းအဲကိုကနားလဲသွားလို့ပြန်ရှင်းပြလိုက်တယ် boss လည်းသူ့ကိုခုံမင်းက rap ပြန်ပွဲတစ်ခုကျင်းပခိုင်းနေကြောင်းပြောပြတော့ဘယ်လို rap မပြဖြစ်မလဲမသိဘူးဆိုပြီးတော့အဲကိုကတော့စိတ်ပူနေမိတယ် boss ကတော့သူ့လိုသူတွေခင်းတဲ့ fan ဖြစ်ဖို့မျှော်လင့်နေပြီအဲကိုကတော့ခုံမင်းဘယ်သူကိုခေါ်လာမလဲဆိုပြီးတော့တွေးနေမိတယ်တဖက်မှာတော့ဘယ်လေးတပွေကသူတွေ့ကြုံခဲ့သမျှကို radio ရင်းနဲ့သွားနေတော့ဝိုင်းဒုခေတွေနဲ့ကြုံတော့သူ့ကိုစကားလမ်းပြောတာကိုထွက်ပြေးတဲ့အထိယုံကြည်မှုပျော်ဆုံးနေခဲ့တယ်။သွားနေရင်ဘိုင်းအောင်လို့ရက်နေတော့ဘေးတပွေနဲ့တိုးပြီးဘယ်ကြီးလဲ။အဘေးလေးကနာမည် G rapper ခါပဲထိုက်ဂျင်မန်တက်နေသွားခဲ့တယ်။ခါပဲက rap ပြိုင်ပွဲရဲ့ champion ဆုကို၃နှစ်ဆက်တောင်ရခဲ့ပူးတဲ့သူဖြစ်ကြောင်းသူ့ရဲ့ဆော်လေးကိုကြွားနေပြီးသူ့ကိုအခုတော့မတွေ့ရတော့လို့ဟဲ့အောင်မင်းဘယ်ပြောင်းနေတာလဲ။အဲ့ဒါမင်းအလုံးမဟုတ်ဘူး။ဘာပြောတယ်။မင်းရောက်နေတဲ့လမ်းမပေါ်မှာနော်။စင်ပေါ်မှာမဟုတ်ဘူး။နှမဆောင်လေးအကျွေးခံလိုက်ရပြီ။ဘယ်ကောင်လို့တာလဲကွာဟာရလော့ကရဲ့တိုင်းစီယာကြီးစကီတိုပါကွန်ဖူပဲအချိန်ကလမ်းမပေါ်ကလူမိုင်းခါပဲမပေါ်ခင်တီဂိုင်းကျုံဆိုင်ဟစ်ဟော့လေဂျန်ကြီးရောက်လာခိုင်းဘာလို့တာလဲလို့မီမီလိုက်အကန့်ခံလိုက်ရပြီငါနဲ့ရက်လာပြိုင်အောင်ကျွန်တော်ဝင်ပြိုင်တော့ဘူးကွန်ဖူလည်းပြိုင်ပွဲကိုလာဖို့အတွက်ရက်ယူပြီးဖျက်လိုက်တာခါပဲလည်းအရင်ကရက်ပြိုင်ပွဲမှာမေးလက်ခဲ့ဘူးတာတွေကိုတွေးမိသွားလို့လန်ပြီးအွန်လိုင်းမိတယ်ပြိုင်ဆံမလို့တော့တာကွန်ဖူကပို့တော်တာပဲဟာကိုအဲ့ဒါကြောင့်ပြိုင်ပွဲကိုလာခဲ့လို့ခပတ်ကိုယူပြီးပြေးမနေနဲ့နောက်လုံးဝမပြိုင်တော့ပါဘူးဆိုနေခါပဲလည်းထွက်ပြေးသွားခဲ့တယ်ဆိုင်အနာကြောင့်ငါမင်းလဲသွားတဲ့နေခနေကလူတွေရဲ့ရှေ့မှာရမ်မြွတ်တော့ဘူးလို့ချိန်ခဲ့မိတယ်။
အိမ်ပြန်ရတော့သူ့မိန်ဖို့ပေးလိုက်တဲ့အစားအသောက်တွေကြောက်လာပြီးကွန်ဖူကဖုန်းခေါ်လို့ပြပောက်လိုက်တယ်။အဲနောက်မှာတော့အဝတ်ရှော့ဖို့သွားရင်လမ်းမှာအရှင်တော်ကကွန်ဖူရဲ့ရက်ဘတ်တဲတွေမှာနိုင်တာကိုအားကြလို့ဝင်ပြိုင်တာကနေတဆင်ချက်နိုင်ရသွားပြီးနောက်ဆုံးကွန်ဖူကိုပါအနိုင်ရလိုက်တယ်။ဒါပေမဲ့ရက်ဘတ်ရှုနေလို့အားနေပြီးနောက်ဆုံးဆူရတဲ့အချိန်မှာမေးလသွားခဲ့တယ်။အောင်မြင်လာတော့ဖီအားတွေခံလာရတာပဲ။ငါရက်ပြန်ပွဲတွေကိုဝင်မပြိုင်တော့ဘူး။နောက်ချက်မှုတွေကိုမစွန့်ပစ်နိုင်သေးတဲ့ရွေးပေါ့။ငါကသူတို့လိုစိတ်ဓာတ်မခိုင်ပါဘူးပဲ။ကလေးကိုဘောလုံးပြန်ပေးလိုက်ပြီးပင်မင်းကိုသွားတယ်။အဲရောက်တော့ခုံမင်းနဲ့တိုးတယ်။ခါပဲလေခုံမင်းကတန်တရားဝင်နေကခုံမင်းလည်းသူရိကင်းတန်းကအကြောင်းတွေကိုတော်ကီဖုတ်နေရင်းနဲ့ခါပဲမင်းကစိတ်ပြည့်စည်မှုများလို့အဆိုင်အနာဖြစ်နေတယ်မလားမင်းတို့အားနေတဲ့သူကအဖော်လိုတယ်လေမင်းကိုရက်ဘတ်တဲမှာလာပြိုင်ပြီးအဆိုတော်တယောက်နဲ့လက်တွဲဆင်ချင်ုံပဲအဲ့ဒါဆိုရင်မင်းလည်းအင်အားကြီးမလာမှာပဲလေမလိုပါဘူးရက်လည်းမရွတ်တော့ဘူးဟုတ်လို့လားရက်ကိုရွတ်လိုက်ပြီးခါပဲကိုဖောက်တော့တယ်နာမီရိုနီမိုဆိုမာရာဇာဆိုရဲကအုံးကကျိုရှိဘူယာနီခါပဲအာရီဟာခုံမင်းခွစ်တာကာခါပဲထိုက်ခြင်းမင်းဘယ်တော့အိတ်နေဦးမှာလဲနောက်ပတ်စနေနေ့ရှီဘူယာကဘီဘီလောင်းမှာရက်ပြိုင်ပွဲတစ်ခုရှိတယ်။အဲ့မှာငါနဲ့ရက်ဘတ်တွေဖြစ်ကြတာပေါ့။ငါနိုင်ရင်တော့ငါပြောတဲ့အဆိုတော်နဲ့လွတ်တွဲဖို့စဉ်းစားစီခြင်းနဲ့ဒါပေမဲ့ငါရှုံးရင်တော့မင်းဖြစ်စီခြင်းနဲ့ဆန္ဒတစ်ခုကိုဖြစ်စည်းပေးမယ်။အော်မင်းနေတာပဲ။ငါကခုံမင်းပွဲခံကျူကော့လျံမင်းကလူထူးစမ်းပဲ။အိမ်ကိုပြန်သွားခဲ့တယ်။တစ်ဖက်မှာတော့အဲကိုလည်းရပိုင်းအကြောင်းကိုမေးလာတော့လာမယ့်ရက်ပြိုင်ပွဲနေ့ကျရင်အဲကိုကိုတချင်းဆိုဖို့နဲ့လုပ်ရမယ့်ပလန်တွေကိုပေးလိုက်တယ်။သူလာပါမလား။လာမှာ။အဲ့ဒါတော့သိကြတယ်။အဲ့ဒီကြတော့ခါပဲလဲကြောက်လာပြီးအထဲမှာခုံမင်းလဲသူ့ကိုစောင့်နေခဲ့တယ်ခါပဲလဲဆန်ထဲကိုဝင်ထိုင်နေရင်းနဲ့ပွဲကြည့်နေတော့အဲ့ကိုကတချင်းစုဖို့လုပ်တယ်အဲ့ကိုဆူလိုက်တဲ့တချင်းဟာခါပဲကျောင်းသားဘွားတို့ကနားထောင်နေကြတဲ့တချင်းဖြစ်လို့အံ့ဩနေပြီးကျောင်းမအမြဲအနိုင်ကျင့်ခံနေရတဲ့ဆာဆာကီဆိုတဲ့ဘဲလေးနဲ့ခါပဲဟာအချိန်နဲ့ချင်းတူနေခဲ့တယ်နောက်ရမှာတော့အဲ့ဘဲလေးကကွန်ဖူရဲ့အခွေကိုခါပဲစီကိုလက်ဆောင်ပေးလိုက်ပြီးနောက်ပိုင်းကဆာလို့သူ့နဲ့တဖွဲ့တည်းဖြစ်သွားခဲ့တယ်ရမ်နဲ့ဆိုရင်ငါရဲ့အတွေးခေါ်တွေကိုဆာလာတွေဖြစ်ပြောင်းလဲနိုင်တယ်ပရိသတ်တွေထောက်ခံမှုကိုလည်းရရှိခဲ့တယ်ငါလည်းရက်ကိုအရင်ယူတွလာခဲ့တာပေါ့ဒီဆော်လေးတချင်းဆိုတာကရင်ထဲကိုဟတ်တိစေတာပဲတချင်းပြီးတော့လို့လစ်ဖို့လို့တော့ဘော့စ်လည်းရက်ပတ်တဲ့ဆတော့မှမို့လို့ဆရာကြီးခါပဲနဲ့ခုံမင်းတို့ကိုဖိတ်ခေါ်လိုက်တယ်ပရိသတ်တွေလည်းခါပဲကိုဝင်ပြိုင်မှုဖိအားပေးနေလို့ငါလို့အခုမှရက်ဆာဆိုမဲ့သူကိုတော့ကြောက်နေရင်တော့မင်းရင်ပွားတော့သွားပြီပဲငါကရှုံးမှမဟုတ်ဘူးနော်ဘာပြောတယ်မိုက်ပေးစမ်းရှေ့ပြုတ်တော့မှာပဲဒါပေမဲ့ရက်ပြန်ခွဲမှာကအနိုင်ကိုဘယ်လိုဆုံးဖြတ်မှာလဲပရိသတ်တွေအပေါ်မှာပဲမူတည်တယ်သူတို့ရဲ့ရင်ထဲကဖိုင်နဲ့ပရိသတ်တွေရဲ့နှလုံးသားကိုယူနိုင်တဲ့သူကအနိုင်ပဲပွဲစားတော့ခါပဲထိုက်ခြင်းကစရွတ်တယ်ခုံမင်းလည်းပြန်ဖဲလိုက်ကခါပဲကသူရထားတဲ့စုတွေနဲ့ပြန်ဖိုက်တယ်ဒါပေမဲ့ခုံမင်းရဲ့ခေါင်နာရက်တွေကိုလည်းခါပဲကလက်နေရကပရိသတ်တွေလည်းရှေ့အားပေးနေကြတယ်ခါပဲလည်းခုံမင်းကိုရှေ့ဖုတ်နေကခုံမင်းလည်းပြန်ဖုတ်တယ်သူကခါပဲကိုလာပြိုင်အောင်လှုပ်လိုက်တာလားဒီဘဲကြီးကဘာတူလဲကျမရဲ့ဖြူဟာမှုပေါ့ပြိုင်ပွဲရဲ့ရာလက်ကတည်ရကြသွားလို့နောက်တော့ပွဲထပ်ပြန်ရတယ်ဒီတစ်ခါကျတော့ခုံမင်းကစရွတ်တယ်ခါပဲလည်းပြန်ကောင်းတာရွတ်ကခုံမင်းလည်းခါပဲရဲ့အနေချက်တွေကိုဖိရွတ်တယ်ခါပဲလည်းသူ့ရဲ့အကြံစာရက်တွေကိုရွတ်လိုက်တာဝိုင်းအားပေးကြတယ်ခုံမင်းကတော့ကပြားထားရုပ်လိုက်ပြီးအဲ့ဒီအတိတ်ပဲကိုကွန်ဖူကအဲ့ကိုကိုရှင်းပြတယ်ခါပဲလေခုံမင်းကြောင့်သူပြန်လည်နှုတ်ထလာပြီဆိုတဲ့အကြောင်းနဲ့သူပြန်လာပြီဆိုတဲ့အကြောင်းတွေကိုပြန်ချိပလိုက်တယ်ပရိသတ်တွေလည်းဝိုင်းအားပေးကြတော့တယ်အနိုင်ရလက်ကိုချညာပြီးတဲ့နောက်မှာတော့မင်းဖိုင်းနာသေးလားဟာမနာတော့ဘူးငါရဲ့စိတ်ခွန်အားတွေကကူစားပေးလိုက်တာပဲဖြစ်ရမယ်အဲ့ဒါပြီးတော့ boss ရဲ့အခန်းထဲမှာတော့ခုံမင်းကမနိုင်ဘူးဆိုတော့သူမပါတော့ဘူးပေါ့သူကငါ့ကိုနောက်ဆုံးအပိုက်နဲ့တီးသွားတာဂရီတိုင်းမင်းဆန္ဒတစ်ခုကိုဖြည့်ဆည်းပေးမယ်ကျွန်တော်ရန်တန်းတရလိုချင်တယ်နားလဲပြီးရပါတယ်ကျွန်တော်ကဒီအတိုင်းပဲပြောလိုက်တာပါကျွန်တော်ရဲ့ဆန္ဒကပြည့်ဝသွားပါပြီအဲကိုမင်းရဲ့တချင်းတန်ကငါပထမဆုံးရက်ကျွတ်တဲ့အချိန်လေးကိုသတိရစေခဲ့တယ်ကျွန်တော်လိုချင်တာကရပါပြီမင်းရဲ့ဝင်ကြောမှုကောင်းတဲ့ဖျော်ဖြေမှုနဲ့ယုံကြည်မှုတွေကြောင့်မင်းအနာကိုရရှိခဲ့တာပဲကျုံသွားတဲ့ဆိုပေမဲ့ကျေးဇူးပြုပြီးကဘာကြီးကိုဂီတာနဲ့ဖျော်ဖြေဖို့အတွက်ငါတို့ရဲ့အဖွဲထဲကိုဝင်ပေးပါကျွန်တော်အဖွဲထဲကိုဝင်ပါမယ်အားကိုးမယ်နော်ခါပဲထိုက်ခြင်းတကားတစ်ဖက်မှာတော့ Echo ရဲ့ number 1 fan ဖြစ်တဲ့ခုံမင်းရဲ့တရှူကခုံမင်းနဲ့တူကလပ်တွေကိုသွားပြီးခါပဲရဲ့တရင်ကိုစုံစမ်းကြကခါပဲကြတဲ့တချင်းကို Echo ကိုတီးဆူခိုင်းခဲ့တယ်။ BB Launch ကဘာတန်တာလဲခါပဲရဲ့တောက်စရာထဲမှာခုံမင်းရဲ့အစာချီစင်းတွေထျော့ပေးခဲ့တာပဲဖြစ်တယ်။ Echo နဲ့ခါပဲတို့ကြောင့်ကလပ်ကလူပိုစီလာပြီးအပင်းမှုတွေအများများလာလို့ Letter Thing Project ကအောင်မြင်တော့မယ်ဆိုပြီးတော့ Boss ကထင်နေပြီးမြဲခုံမင်းကတော့ Viewer ခင်းဖို့လိုအပ်သေးကြောင်းပြောပြတယ်။ဝဲပြီးတော့ခုံမင်းက Letter Thing Project အတွက်လက်ချစပေးတယ်။ရန်၃၀ကျန်သေးပြီး Letter Thing ရင်ဆောင်ရတဲ့သူကဆမ်မဆူနီယာမှာဖပြခွင့်ရသွားမှာဖြစ်ကအဲထက်က၃ဖွဲ့ကလိုက်အများဆုံးရနေကြောင်းပြပြတယ်။ Boss ကတော့သူတို့နောက်ကျနေပြီလို့တွေးနေပြီးခုံမင်းကတော့တခုခုလုပ်တဲ့အခါမှာအခွင့်အရေးရနိုင်မယ့်အရာကိုအရင်အယုံခံတတ်ရမှာဖြစ်က Iceborne ဖွဲ့ကသူတို့ရဲ့လိုက်အများဆုံးချင်းတွေကိုကြောက်နေပြီမလို့စိတ်ပူနေစရာမလိုကြောင်းပြပြတယ်။ဒုတိယနေရာကအဖွဲ့လည်းငြိမ်နေပြီမလို့သူတို့စိတ်ပူရမှာက Australia အဖွဲ့ဖြစ်ပြီးသူတို့ရဲ့ Agency ကခီးတိုင်းဖြစ်တယ်လို့ပြောလိုက်တော့အကုန်လုံးကလန့်ကုန်ကြတယ်။
သူတို့ကငွေအင်အားတောင့်တင်လို့သူတို့ထက်အစပေါင်းများစွာကြော့ညာနိုင်ပြီးသူတို့ရဲ့အဖွဲ့ကိုမတားနိုင်ရင်ဆမဆူနီယာကိုဝင်ခွင့်မရနိုင်ကြောင်းရှင်းပြတယ်။သူတို့ကိုကြော်ပြီးလက်သင်းရအောင်လုပ်ရမယ့်အချိန်ဟာတမတ်ရမတိုင်ခင်၃ရက်ပဲ။ခုံမင်းပြောတာကရရမနီးနေဘူးလားလို့မေးတော့သူ့မှာဗျူဟာရှိပြီးခါဘဲကိုလည်းစာကီတိုဖာကွန်ဖူးနဲ့ရက်ပတ်တယ်မှာပြန်ခိုင်းလိုက်တယ်။ခါဘဲကိုစိတ်မပူဘူးနဲ့အလုံးကျူးစားရမယ်လို့ပြောတယ်။ဒီဗျူဟာတစ်ခုလုံးဟာအဲကိုပုံမှန်မူတည်နေကြောင်းရှင်းပြပြီးသူစွာမဲ့တခြင်းကအဲကိုရဲ့တခြင်းသစ်ဖြစ်နေကအဲကိုကတော့နှစ်ပတ်ထဲနဲ့လိုက်သိမ်းရနိုင်မဲ့တခြင်းဖြစ်လုံနိုင်ပါမလားဆိုပြီးတော့စိတ်ပူနေပြီမဲ့ခုံမင်းကတော့စတူဒီယိုနဲ့ပရိုဂျူဆာပါစီစဉ်ထားကြောင်းပြောပြတယ်။ပရိသတ်တွေရဲ့နှလုံးသားကိုညှို့ယူနိုင်မဲ့ခါဘဲထိုက်ခြင်းနဲ့နားထောင်သူတွေရဲ့စိတ်ဝိညာဉ်ကိုဆွဲဆောင်နိုင်မဲ့အဲကိုရဲ့တခြင်းတွေရှိနေတည်းလိုက်သိမ်းစုဆောင်းရတာဟာရည်တော့ရတာထက်တောင်ပိုလွယ်နေကြောင်းသူ့ရဲ့အမြင်ကိုပြောပြတယ်။ဒါကိုကပန့်ချင်းချင်းကြီးအတွက်အစီအစဉ်တက်လို့ခေါ်မယ်။အဲကိုနဲ့ခါပဲလေပြန်ပွဲအတွက်ဆက်နိုင်လို့ရှာကြတယ်။အဲကိုလည်းခုံမင်းပြောတဲ့စတူဒီယိုမှာအတန်သွင်းမှုသွားရင်းနဲ့ဆိတ်လို့ရှာလာရင်ဖွင့်ကြည့်ဖို့အတွက်ပေးလိုက်တဲ့အထုပ်လေးကိုဖွင့်လိုက်တော့ပူတင်တစ်ခုဝယ်သွားဖို့ရဲ့အများပိုင်းလမ်းမှာဖော်ပြခွင့်လိုင်စင်နဲ့ရှီဘူယာစကိုင်းစကွဲလက်မှတ်တို့ဖြစ်နေခဲ့တယ်။အဲကိုလည်းမော့ဝယ်ပြီးစတူဒီယိုထဲကိုဝင်လိုက်ကမိတ်ဆက်လိုက်ပြီးတဲ့နောက်မှာတော့ငါကစတီဗ်ခီတိုကပတ်အတော်ဆုံး DJ ပဲ။အဲကိုလည်းသူ့ရဲ့လိပ်စာကတ်ကိုကြည့်လိုက်တော့မှတကယ်နဲ့မဲ့ကြီး DJ မန်သတိထားမိသွားခဲ့တယ်။လွန်ခဲ့တဲ့3နှစ်ကဆမဆိုနီယာမှာပြိတ္တတွေကိုကိနေပောက်ခဲ့တာကတကယ်ပဲတူလားဒါနဲ့မင်းရဲ့မန်နေဂျာခုံမင်းကပြောဖို့ကောင်းတယ်မင်းသူ့ကိုတကယ်ခုံမင်းလို့ထင်လားတေချာတော့မသိဘူးအေးငါသူနဲ့အလောင်းစားတစ်ခုလုပ်ထားတယ်ငါသဘောချနိုင်လောက်မဲ့တခြင်းကိုမင်းဖန်တီးနိုင်ရင်ပတ်စံပေးစရာမလိုဘူးမဟုတ်ရင်တော့ခုံမင်းကငါ့ရဲ့ပြောင်မှုလုပ်မယ်တဲ့ဒါနဲ့လေဘလောက်ကြမှာလဲဟင်အမြန်ဆိုရင်တော့ရမ်းဆက်တန်းလောက်ပါပဲဒီနေ့စိတ်မပါလို့မင်းအိမ်ပြန်လို့ရပြီဟမ်ပူတင်းမယ်ငါတစ်ခုလုံးစားလိုက်လို့ရမလားဟုတ်စားပါစားပြီးတော့ဘဲကြီးလဲတခြင်းဆဆူဖို့ပြောတယ်ငါကမာရီယာဒီဇယ်ရဲ့တခြင်းဘက်ကိုဆိုပြပြီးစိတ်ပအောင်လုပ်ပေးခစ်ကတခြင်းကိုတီးလိုက်တော့ငါဒီတခြင်းကိုခဏနာဆိုဘူးတယ်အဆင်ပြေမှာပါဆိုပြီးတော့အရန်ကောင်းတယ်ကိုဘတာကိုလေးလာထားတာလားမာရီယာရဲ့တခြင်းတွေကနေစဉ်ဘွားကိုထင်ဟနေတာလေဒါပေမဲ့မင်းမကကိုပိုင်တန်ပျောက်နေတယ်မင်းတခြင်းဆိုနေတဲ့အချိန်မှာမင်းကိုမတွေ့ရဘူးကိုဘတာကူရှာမတွေ့မချင်းပြတ်မလာနဲ့သမီးရဲ့တခြင်းကိုနှစ်ပတ်တွင်ပြီးစီးဖို့လိုတယ်အဲ့ဒါဆိုရင်မြ мян လို့ဘောဟာတဖက်မှာတော့ boss ကအဲကိုကိုစိတ်ပူနေပြီးခုံမင်းကတော့အဲကိုကဒီစံတမှုကိုကြော်လာနိုင်လိမ့်မယ်လို့ယုံကြည်နေပြီးအဲကိုကိုဘေးနဲ့တွေ့ပေးနေခဲ့တယ်။တဖက်မှာတော့ခါပဲလဲ reputable legend နေပြီးစာသားတွေမထွက်လို့ပေါက်နေကအဲကိုလည်းနှစ်နှုတ်ခံလိုက်ရလို့ပောက်ကွဲနေခဲ့တယ်။နောက်မှသတိရလို့လမ်းမမှာတခြင်းဆူဖို့သွားတယ်။ဖြောပြေမှုနေရာကိုကြည့်နေတော့ main လေးတယောက်ရဲ့ဖြောပြေမှုကိုစိတ်ဝင်စားသွားလို့တခြင်းနားထောင်နေတော့ Jerry ကလိုင်စင်ကိုလာစစ်တော့အဲကိုကဝင်ကယ်လိုက်ရတယ်။အဲကိုကိုကျေးဇူးတင်နေပြီးအတူတူဆူဖို့ပြောတယ်။ညတော့ဖြောပြေးလိုက်ကြတာလူတွေရဲ့အာယုံကိုဖန်ဆားနိုင်ခဲ့တယ်။အဲကိုလည်းအရန်ပြောင်းနေခဲ့တယ်။မနှက်ဖြန့်လဲအထူးထူးဆိုမယ်လေ။ငါရဲ့နာမည်ကအဲကိုငါကိုနာနာမီလို့ခေါ်ပါ။တဖက်မှာတော့ကုံမင်းလဲဗဲမက်ပေါ်လာပြီဆိုတာကိုသိလိုက်တယ်။အဲကိုလည်းပရမောင်းဆုံးချိန်လမ်းမေးမှာဖြောပြေးဘူးတာကိုကျင်းနေနေကခုံမင်းရဲ့အစီအစဉ်ကိုသဘောကျနေခဲ့တယ်။နောက်နေ့နာနာမီနဲ့ဆုံတော့အာစလီယာအဖွဲ့ရဲ့ကြင်ညာကိုကြည့်နေတော့နာနာမီကခေါင်းငုံနေခဲ့တယ်။အဲကိုကအာစလီယာရဲ့အကြောင်းကိုမေးတော့အဲ့ဒီအဖွဲ့ကမိုက်ပြီမဲ့သူကတော့မကြိုက်ဘူးလို့ပြောတယ်။နှစ်ယောက်သားဖြောပြေးဖို့ပြင်လိုက်ကြပြီးသူတို့ရဲ့ဖြောပြေးမှုကပရိသတ်တွေကိုဖန်ဆားနိုင်ခဲ့ကနှစ်ယောက်သားတညိလက်ညိနဲ့ဖြောပြေးခဲ့ကြတယ်အချိန်တည်းမှာပဲကင်းတဲ့ခုံမင်းကတော့ခင်ခင်စားရင်းနဲ့အဲကိုရဲ့အကြောင်းကိုညှင်းခုန်နေကြတယ်အဲကိုကတော့ကလပ်မှာအတန်လေးကျင့်နေပြီးဘော့စ်ကတော့စိတ်ပူနေပြီမဲ့ခုံမင်းကလွတ်ထားဖို့ပြောတယ်ခပဲရောက်လာတော့နှစ်ယောက်သားအဆင်မပြေတာဒီကိုပြောပြကြတယ်အဲ့မှာခါပဲရဲ့အကြံတိုင်းအဲကိုလည်းတခြင်းကိုဆိုလိုက်ရင်းနဲ့ခါပဲလည်းရက်ရွတ်နေကနှစ်ယောက်သားအဆင်ပြေနေတာကိုတွေ့လိုက်တော့ boss တို့လည်းစိတ်ချသွားခဲ့တယ်။ဒါပေမဲ့နှစ်ယောက်သားလူအပ်တာတွေကိုရှာမတွေ့ပဲဖြစ်နေကကြောက်ဆုံးနေတဲ့အရာကိုပြန်ရှာတွေ့ဖို့ဆိုရင်မူလအဆောက်ကိုပြန်သွားရမှာလို့အဲကိုကပြောတော့ခါပဲလည်းတခြင်းမဲ့သူ့ရဲ့ငွေငွေချင်းတွေစီကိုပြန်သွားခဲ့တယ်။အဲရောက်တော့သူ့ငွေချင်းက YouTuber ဖြစ်နေပြီးခါပဲကိုရက်ရွတ်ရင်းနဲ့နှုတ်ဆက်လိုက်တယ်။ခါပဲလည်းသူ့ရဲ့ငွေချင်းကိုပြန်တွေ့ရလို့ရမ်းပျော်နေခဲ့တယ်။အဲနောက်မှာတော့ရက်ပြန်ရွှေ့လိုက်ကြပြီးချောင်းကိုသွားတယ်။ခါပဲကတော့သူ့ရဲ့လက်ရှိအခြေအနေနဲ့ကွန်ဖူကိုမနိုင်နိုင်ဘူးလို့ပြောတော့သူ့တငယ်ချင်းကနိုင်ဖို့ကအဓိကလားပျော်ဖို့ကအဓိကလားလို့ပြန်မေးတယ်။နောက်ပြီးခါပဲကိုအမြဲအားပေးနေကြောင်းနဲ့ပျော်ရွှင်စွာနေထိုင်နိုင်ဖို့အတွက်လည်းရက်ရွတ်ပြီးတော့အားပေးတယ်။ခါပဲလည်းကျေးဇူးကျမ်းတင်သွားခဲ့တယ်။အဲကိုတို့လည်းမြို့ထဲမှာဖြုတ်ဖြည့်ပြီးတော့ရိုးခန့်မှာရေသွားချိုးကြတယ်။အဲကိုလည်းရေချိုးရတာကိုသဘောကျသွားပြီးနှစ်ယောက်သားလူမရှိဘူးထင်လို့တချင်းဆူလိုက်ကြတယ်။အဲ့ဒါကိုကြားတဲ့လူတိုင်းကပျော်နေကြပြီးသူတို့ကဝိုင်းအားပေးကြတယ်။အဲကိုကတော့ရေပူဆန်းစိတ်နေရင်းနဲ့အိပ်ပျော်သွားတော့ခုံမင်းကိုအိမ်မက်မက်နေပြီးနာနာမီလည်းအရန်ကြလို့တော့ကြည့်လိုက်တော့မှအိပ်ပျော်နေမှတီလို့နှုတ်လိုက်ရတယ်။အဲနောက်မှာတော့အဲကိုတို့လည်းတောက်တောက်ကြပြီးအဲကိုရဲ့လက်ရကိုစားလိုက်ကြကရန်စားကောင်းနေလို့ပြောနေကြတယ်။နာနာမီလည်းအဲကိုကိုဘာလို့လက်မဖြုတ်ဖြစ်နေတာလဲလို့မေးတော့သူနဲ့အတူရှိချင်တဲ့လူရှိလို့တူတောင်လို့ရအောင်မလို့ပြန်ဖြေတယ်။နာနာမီကျတော့ဘာလို့တချင်းဆိုတာကောင်းတာလဲလို့မေးတော့အတွေ့အကြုံကြောင့်ဖြစ်ပြီးအဲကိုကိုလည်းသင်ပေးမယ်လို့ပြောတယ်။နောက်ရက်တွေမှာအဲကိုကိုနာနာမီကတင်ကြပေးနေပြီး HD မတိုင်ခင်9ရက်မြောက်နေ့ပန်းချန်တဲမှာဖြုတ်ဖြေတော့
ပရိသတ်တွေအများကြီးကအပေးမှုရရှိခဲ့ပြီးအဲကိုဖန်ပွိုင်းလေးလည်းအပေးနေခဲ့တယ်။အဲကိုအရန်ကောင်းလာလို့နာနာမီကတော့ချီးကျူးရတယ်။အဲကိုလည်းခစ်ကိုတီးဖို့ကြံနေပြီးနာနာမီကိုနှုတ်ဆက်ပြီးတော့ပြန်သွားခဲ့တယ်။အဲအချိန်မှာနာနာမီစီကိုဖုန်းဝင်လာပြီးနာနာမီစီဖုန်းခေါ်လိုက်တာကသူ့ရဲ့ boss ဖြစ်ပြီးသူမကိုလက်မတွေမှာလိုက်ဖြတ်ပြစ်ချင်တာရက်လိုက်ဖို့နဲ့အဲကိုကိုပါဖတ်မတေးဖို့ပြောလိုက်ပြီးအချိန်မီပြန်လာဖို့ပြောလိုက်တယ်။ခါဘဲကတော့သူ့ရဲ့ border တွေနဲ့ red unit တွေကသူ့ရဲ့ border တွေကသူ့ကိုအပေးနေကြောင်းပြောတယ်။ခါဘဲလည်းပျော်ရွှင်နေခဲ့ကအဲ့ဒါကိုခုံမင်းကခိုးချောင်းနေခဲ့တယ်။အဲကိုကတော့ခစ်စီမှာတန်သွင်းနေကအရှင်ကားထက်အများကြီးတိုးတက်လာခဲ့ပေမဲ့တချင်းဆိုကိုတွန်းအားကိုရှာမတွေ့ရင်အဆင့်တစ်ခုကိုမရောက်နိုင်ဘူးလို့ပြောတယ်။စတူဒီယိုကထွက်လာတဲ့အဲကိုလည်းအဲ့ဒီအကြောင်းကိုပြောပြလိုက်တော့နာနာမီကနှစ်သိမ့်ပေးတယ်။အဲကိုလည်းအိတ်ထဲကနဲ့ Sky Square ရဲ့လက်မှတ်ကိုတွေ့သွားတော့အဲကိုသွားတယ်။အဲရောက်တော့အဲကိုကပြောနေပြီးနာနာမီကိုတချင်းဆိုရင်ဘာကိုတွေးပြီးဆိုလဲလို့မေးတော့ဘာမှမတွေးကြောင်းနဲ့လမ်းဘေးမှာကြိုက်လို့ဆုံနေတာဖြစ်ကြောင်းပြောပြတယ်။အဲကိုလည်းနာနာမီကနာမည်ကြီးဆိုတော့မှန်ချင်းမိသွားတော့ဒါကသူရဲ့နောက်ဆုံးတွေ့ဆုံမှုပဲလို့ပြောလိုက်တယ်။သူမကအဆယ်လီယာအဖွဲ့ရဲ့ဆိုတော့ခုဝန်နာနာမီလို့ပြောလိုက်တော့အဲကိုလည်းလက်သွားခဲ့တယ်။အရှင်ကနာနာမီတို့လည်းကျောင်းမခနဲ့ကဘန်ကိုထူထောင်ခဲ့ပြီးအဆယ်လီယာလို့နာမည်ပေးခဲ့တယ်။ကျောင်းပွဲတော့ပါတီဆိုတော့လည်းအပိမှုတွေများရရှိခဲ့ပြီးအဲချင်းခနဲ့က၃ယောက်လုံးကဘန်ကိုဆက်လုပ်ဖို့အတွက်ဆုံးဖြတ်ခဲ့ကြတယ်။အဲနောက်မှာတော့တိုကျိုကိုပြောင်းလာပြီးခွင်လန်းတွေကိုဆက်လက်ရှာဖွေနေခဲ့တယ်။မြို့ထဲမှာဖြော့ဖြေတော့အပိမှုနယ်ပေမဲ့သူတို့လုပ်ချင်တဲ့ဂီတာကိုဆက်လုပ်နေရလို့ပျော်ရွှင်နေခဲ့တာပေါ့။အရင်မှာတော့ခီတိုင်းရဲ့ boss နဲ့တွေ့ပြီးသူတို့လှုပ်ချင်တာတွေကိုပြပြပေးမယ်သူတို့ကိုဒီတိုင်းဆိုရင်မအောင်မြင်နိုင်ဘူးလို့ပြောလိုက်ကအောင်မြင်ချင်ရင်သူ့တချင်းတွေကိုစူးဖို့ပြောတယ်ဒီအခွင့်အရေးကိုလွတ်လွတ်လိုက်ရင်ဘယ်တော့မှအောင်မြင်မှာမဟုတ်တော့ဘူးလို့ပြောလိုက်တယ်နာနာမီလည်းတင်းနေပြီး boss ကတော့တခြားစဉ်းစားဖို့ပြောတယ်သူတို့ဘာသာကြိုးစားမဲ့ဆိုပြီးလုပ်ခဲ့ပေးမယ်ဈေးကွက်ကိုဘယ်လိုထိုးဖောက်အောင်လဲဆိုတာကိုမသိတော့အဆင်ပြေတာတွေအများများလာခဲ့တယ်နာနာမီလည်းနောက်ဆုံးတော့ခီတိုင်းစီကိုပြန်ရောက်သွားခဲ့တယ် boss လည်းအရှင်ကသူတို့လိုထင်ခဲ့ဘူးကြောင့်နဲ့ကိုကြိုက်တာကိုလုပ်ရင်းနဲ့ရည်တည်နိုင်လိမ့်မယ်လို့ထင်ခဲ့ပြီးကြောင်းပြပြခဲ့တယ်လူတယောက်ရဲ့ပေးဆက်မှုဟာအခြားသူတယောက်ရဲ့စိတ်ချနှံမှုနဲ့ဆက်ဆက်နေကြောင်းရှင်းပြကနာနာမီတို့ကိုလည်းစတားဖြစ်အောင်လုပ်ပေးမယ့်အကြောင်းပြောပြတယ်။အာဆယ်လီယာအဖွဲ့ကသူပြောတဲ့အတိုင်းကိုအကုန်လုံးရမှာဖြစ်ပြီးခုကစပြီးတော့အာဆယ်လီယာအသက်ပြောင်းလဲမှုဖွင့်လာပြီလို့ပြောတယ်။အဲ့ဒီအတိုင်းလုပ်လိုက်တာအချိန်တိုအတွင်းမှာအများကြီးအောင်မြင်လာခဲ့ကနောက်ပွဲတွေကိုလည်းဟန်ပြပဲတီးပြီးတော့ performance ကိုအအောင်ဆိုင်ဖို့ပြောတယ်။ခါရာဆာရာပြောတဲ့အတိုင်းလုပ်လိုက်တော့အရအောင်မြင်လာလို့ CD နဲ့ထုတ်သမျှပါရောင်းကုန်သွားပြီး music တစ်ခုထဲနဲ့ပါရှိလာနိုင်ခဲ့တယ်။ဒါပေမဲ့ပုံစံပြောင်းလိုက်ရလို့လူပါပြောင်းလဲလာတယ်လို့ခန်းစားမိကြောင်းနဲ့အဲကိုနဲ့အတူတချင်းဆူလိုက်တော့မှခါရာဆာရာရဲ့တချင်းတွေကိုမဆူချင်တော့ကြောက်ပြပြရတယ်။အာဆယ်လီယာရဲ့နောက်မှာသူတို့၃ယောက်တင်မှာကပဲနဲ့ဝန်ထမ်းတွေရောဘတ်ဂျက်တွေပါတုံထားရကသူတို့ရဲ့ပရိသတ်တွေကိုလည်းစိတ်မပြတ်စေချင်ကြောက်ပြပြရတယ်။ဒါတွေကိုစခနေကမပြောပြခဲ့လို့အဲကိုကိုတောက်မှန်လိုက်တယ်။အဲကိုလည်းဆမ်မဆုံနေရကိုဝန်ပြန်မဲ့ကြောက်ပြပြလိုက်တယ်။အဲကိုကတော့တချင်းဆူပို့လို့လိုက်ရင်းနဲ့နာနာမီအပြင်ဒီမျိုးကလူတွေမှာလည်းကိုပိုင်ပူတွေရှိနေကြမှာပဲ။ငါကူတော့ဂီတာကကဲတင်ခဲ့တယ်။အဲတော့ငါတချင်းတန်ကတစုံတစ်ယောက်ကိုကဲတင်နိုင်မှာပါ။အဲ့နောက်မှာတော့သူ့ရဲ့တချင်းတစ်ကိုဆူလိုက်တယ်။ Everything seems to be alright. You don't know how much I love you. နာနာမီလည်းအဲကိုလုံးလိုက်သွားတာကိုတီးသွားပြီးပရိသတ်တွေလည်းရှာပေးကြတယ်။အဲကိုကသူ့ကိုလူတွေအများကြီးကကူညီခဲ့လို့အဲ့ဒါကြောင့်ဘဝင်မြင့်နေမှာမဟုတ်ကြောင်းနဲ့လမ်းဘေးမှာတချင်းဆူနေတဲ့နာနာမီကိုသဘောကျကြောင်းပြောတယ်။နာနာမီလည်းငိုတော့တယ်။သူ့ရဲ့ boss ဖုန်းဝင်လာတော့အဲကိုကိုနှုတ်ဆက်လိုက်ကနောက်တစ်ခါကြာရင်သူတို့ဟာပြန်ပက်တွေဖြစ်နေမှာမလို့အကောင်ဆုံးလုပ်ရအောင်လို့ပြောပြီးထွက်သွားတော့တယ်။အဲကိုလည်းနောက်တစ်ခါကြာရင်တချင်းတူဆူရအောင်ဆိုပြီးတော့အော်ပြောလိုက်တယ်။ခုံမဲလည်းဟတ်ထီလို့ငိုနေပြီးအဲကိုကိုရှာနေတာတွေ့သွားပြီမလားလို့မေးတယ်။အဲ့ဒါကလူတွေအတွက်မလားလို့ပြန်ဖြေတော့ဟုတ်တယ်လို့ပြန်ဖြေတယ်။ကဲငါတို့လည်းအမြင့်ဆုံးကိုပြန်တန်းကြစို့။အဲကိုလည်းနာနာမီနဲ့ဖပေပူးတဲ့နေရာတွေကိုရောက်တော့သူမကိုတတိယနေခဲ့တယ်။ခါဝါဆာရာကတော့အဆယ်လျာကိုရှက်ထွင်းနေခဲ့တယ်။ခါပဲလည်းအဲကိုကြောင့်တုတ်တငင်အချင်းတွေနဲ့ bread တူယူရင်သူကသူနားလဲသွားလို့အဲကိုကိုကျေးဇူးတင်နေခဲ့တယ်။သူကကွန်ဖူကိုအနိုင်ယူမယ်ဆိုပြီးတော့ပြောတယ်။အဲ့မှာခက်ကဖုန်းခေါ်ပြီးလာခဲ့ဖို့ပြောကခုံမင်းလည်းကန်ကောင်းစေဖို့အတွက်ဆူတောင်းပေးတယ်။ခုံမင်းလည်းခါပဲနိုင်မယ်လို့သူယုံကြည်ကြည်ကြောင်းနဲ့ခါပဲကိုလည်းဆူတောင်းပေးခဲ့တယ်။ boss နဲ့ခုံမင်းတို့လည်းသူတို့လူတွေနိုင်မယ်လို့ယုံကြည်နေတယ်။အဲကိုအတန်သွင်းပြီးတော့ခက်လည်းသူနဲ့အတူအကောင်းဆုံးနေမလို့ဘူးဆိုရင်တောက်ချလိုက်မှာဖြစ်ပြီးအဲကိုနိုင်သွားလို့တချင်းလုပ်ပေးမယ်လို့ပြောတယ်။တချင်းပြီးရင်ဆက်သွက်လိုက်မှာဖြစ်ပေမဲ့တချင်းနာမည်က Rebonki ဦးတွန်းဆိုင်ဆိုတာကအဆင်ပြေရလားဆိုပြီးတော့မေးတယ်။အဲကိုလည်းနာမည်ကိုကောင်းစားနေခဲ့တယ်။အာဆယ်လီယာလည်းသူတို့ရှုပ်ဝဲပြီးတော့အပြန်မှာအဲကိုတို့နဲ့ဆုခဲ့တဲ့နေရာကိုတွေ့တော့ပိတ်လိုက်တယ်။နောက်နေ့မှာတော့အဲကိုတို့လည်းအလုပ်ကိုကျူးစားနေကြပြီးကီတိုင်းကတော့ရန်နသန်းနောက်အုံပြုပြီးအာဇယ်လီယာကိုဆမဆိုနီယာမှာဝင်ခွင့်ရဖို့လုပ်နေကနောက်9ရက်နေရင်ရှိပူရမှာလိုဝက်ထဖြွက်ခွဲရှိကြောင်းပြောတယ်။ခါဝါဆာဝါကသူပြောတဲ့အတိုင်းလုပ်ရင်နိုင်မသေးချာလို့ performance ကိုပဲအောင်ဆိုင်ဖို့ပြောတယ်။နာနာမီကတော့ live ဝဲတာကိုမကြိုက်ဘူးလို့ပြောတော့အဲ့ဒါကဂီတာကနေငွေကြေးအရအောင်မြင်မှုဖြစ်ပြီးအရှင်ဘွားကိုပြန်သွားချင်နေတာလားလို့မေးတယ်။ညရောက်တော့အဲကိုတို့လည်းခါပဲနဲ့ကိုဖူတို့ရဲ့ rap battle ကိုအပိပိုစောင့်နေခဲ့တယ်။ခါပဲလည်းဆက်လို့ရှာနေခဲ့ပေမဲ့သူတငယ်ချင်းတွေကိုကုစားပြုပြီးတော့ပြန်မယ်လို့ဆုံးဖြတ်လိုက်တယ်။ခါပဲနဲ့ကိုဖူတို့ရဲ့ rap battle လည်းစတင်တော့တယ်။အဲ့ဒါကိုခါပဲရဲ့ border တွေလည်းစောင့်ကြည့်နေခဲ့တယ်။ဘွဲစားတော့ကိုဖူကစောက်ရွပြီးခါပဲလည်းသူ့ကိုရှုံနိုင်ခဲ့တဲ့အကြောင်းတွေနဲ့ပြန်တိုက်ခိုက်တယ်။မဲနီနာအန်တာနိုကတဲနီနာအေးယာကွန်ဖူလည်းခါပဲအရင်က92ချောင်းခဲ့တာတွေနဲ့ပြန်ဖဲ့တယ်။ခါပဲလည်းသူဟာတယောက်တည်းမဟုတ်ပဲသူနဲ့သူ့အဖွဲ့ကပန်းနိုင်စီကိုရောက်သွားမဲ့အကြောင်းတွေနဲ့သူကထိတ်ဆုံးမှရှိနေမယ်လို့ရွတ်လိုက်တယ်။ပွဲပြီးတော့ရုတ်တရက်ကွန်ဖူကအနိုင်ပေးလိုက်တော့အကုန်လုံးကကြောင်သွားပြီးအနိုင်ကမင်းအတွက်ပဲ
အဲ့လိုနဲ့ခဘဲကအနိုင်ညာသွားပြီးအဲကိုတို့လည်းဝါသနေကြကခဘဲရဲ့ဘော်လာကတော့ငူပေါင်းငူနေခဲ့တယ်အဲကိုရဲ့တချင်းလည်းပြီးသွားပြီဖြစ်လို့ခစ်စီကိုသွားကြတယ်အဲရောက်တော့အဲကိုလည်းအတန်သွင်းမှုပြင်တယ်တချင်းတန်ကြားလာနဲ့ boss ရောခုံမင်းမှကြွေသွားပြီးခစ်ကတော့သူ့ရှုံသွားလို့တင်းနေခဲ့တယ်ခုံမင်းလည်းခစ်ကအဲကိုရဲ့တချင်းဆူတာကိုကြကြချင်းတကူလုံးမဲ့လို့တွေးခဲ့တာမလားလို့ပြောတော့အခုမှတော့ဘာမှမထူးတော့ဘူးလို့ပြောတယ်အဲကိုလည်းအကုန်ထက်ဆူလိုက်တာခုံမင်းလည်းအတိတ်ကလူပီနဲ့တွေးခဲ့တာတွေကိုပါပြတ်သတိရသွားခဲ့တယ်ခေကအမရသေးလို့နောက်တစ်ခါပြန်သွင်းမှုပြောတယ်အဲ့ဒါနဲ့နောက်ရကျတော့ခါပဲပါစတူဒီယိုကိုလိုက်လာပြီးအတန်သွင်းတာကိုလာကြည့်တယ်တစ်ဖက်မှာတော့အာဇယ်လီယာလက်ရှက်ထရိန်းနေကအဲကိုကတော့တချင်းရဲ့နာမည်ကိုဒရီမာလို့ပြောင်းလိုက်တယ်အဲကိုလည်းအိယာထတာနဲ့ BB Launch ကိုသွားတယ်အဲ့မှာဝါဒီဆွဲလိုက်ပြီးခုံမင်းကတော့အဲကိုရဲ့တချင်းအစ်စ်ဒရီမာကလူတွေရဲ့ရှင်ထဲကိုတိစေလိမ့်မယ်လို့မျှော်လင့်တဲ့အကြောင်းပြောတယ်အဲကိုလည်း Light the Plane Post ကိုတင်လိုက်တယ်အာဆယ်လီယာကတော့ရှီဘွားတနေရမှာ surprise ဖြစ်ပြီးဝဲလုံးမှာဖြစ်လို့အဲကချူဟာကိုကိုဝင်ပြီးလိုက်ပေးမယ်ဆိုရင်ဂျန်နသန်ကိုလူတရာထဲကနေမဲ့ဖောက်ပေးမှာဖြစ်တယ်လို့ YouTuber တယောက်ကတင်ဆက်နေတယ်တစ်ဖက်မှာတော့ခါရာဆာဝါကဂျန်နသန်ရောဆမ်မဆိုနီယာရောကမင်းတို့ကနေမဲ့ကြီးစီမဲ့အရာတွေပဲအဓိကကဆမ်မဆိုနီယာမှာဖြောက်ပြပြီးလူတီများလာဖို့ပဲလို့ရှင်းပြတယ်နာနာမီလည်းသူက promo လို့ဖြောက်ပြပွဲမှာတခြားစိတ်နဲ့ထားကြောင်းပြောတယ်သူတို့လည်းလွတ်ဝတ်နေရကိုဝင်သွားကြတယ်ရှီဘူယာမှာမြူထူထပ်နေပြီးအာဇယ်လီယာရဲ့တရင်ကြောင့်လူတွေလည်းရှုပ်ရှက်ခတ်နေတယ်ခုံမင်းတို့လည်းအဆင်သင့်ဖြစ်နေကြတယ်အာဇယ်လီယာလည်းပြင်ဆင်နေကြကဘွဲကိုရှီဘူယာ109မှာနေ့လယ်2နာရီကျရင်ဆက်မှာဖြစ်လို့အဆင်သင့်ပြင်ထားဖို့ပြောတယ်ဝန်ထမ်းကတကယ်တီးမှလည်းမဟုတ်ပဲနဲ့ဘလို့ကြိုးညင်းနေတာလဲလို့မေးတော့တီးလိုက်ပြီးအမှုပညာရှင်တွေဟာသူတို့ပစ္စည်းတွေကိုဂုဏ်ယူနေတာမလို့လေးစားမှုရှိဖို့ပြောတယ်သူတို့လည်းရှီဘူယာကိုထွက်လာပြီးငွေမတ်တဲ့ကောင်တွေငါတို့ကိုလိုက်တဲ့မြတ်ကြီးပေးပစ္စံလို့ပြောလိုက်တယ်ထပ်ပြေဝဲကျင်းပမဲ့နေရာထိတ်မှာကုံမင်းကဒါကအာဆယ်လီယာနဲ့နောက်ဆုံးတိုက်ပွဲပဲအဲ့မှာကာထူးကြလိုက်တော့လူတွေကအာဆယ်လီယာလို့ထင်နေကြပြီးတကယ်တော့အဲကိုရိုးအဖွဲဖြစ်နေခဲ့တယ်ဘော့စ်လည်းအရင်နေ့ကသူတို့ထပ်တာတဲ့အာဆယ်လီယာကိုဘလို့နိုင်ယူမလဲလို့မေးတော့မရှိရင်ချီရမှာပေါ်လို့ပြန်ဖြေတယ်လူတွေများလာတာနဲ့အဲကိုတို့လည်းစဖြုတ်ပြေတော့တယ်ခါရဆာရာလည်းသူတို့ဖြပြင်းမဲ့နေရာမှာအာဆယ်လီယာကဖြပြင်းနေတယ်ဆိုလို့ခေါင်းနေပြီးအဲကိုတို့လည်းကျွာကုတ်ကိုဖော်လိုက်တော့လူတွေလည်းအသက်တန်လိုက်ပေးကြတော့တယ်ဘော့စ်လည်းခုံမင်းကကဘာနီတိုက်ပွဲကအကွက်ကိုတုံးလိုက်မှန်းသဘောပေါက်သွားပြီးမြတ်တသိန်းစာလိုက်တသိန်းပေါ့ဝါလိုက်ခွန်တောင်းအောင်ရနိုင်ပြီပဲဟမ်ဒါပေမဲ့ရက်သွားပြီအာဆယ်လီယာရဲ့ဖန်တွေကအဲ့ဒါကအာဆယ်လီယာမဟုတ်ဘူးလို့ပြောနေတုန်းအာဆယ်လီယာရဲ့ကားကရောက်လာခဲ့တယ်အာဆယ်လီယာလည်းဖြပြေဖို့လုပ်တော့တယ်လူတွေလည်းဇဝေဇဝါဖြစ်နေကြပြီးအာဆယ်လီယာကစဖြပြေတော့တယ်ဘော့စ်လည်းသူတို့လစ်ပီလာဆိုပြီးတော့စိတ်ပူနေကခါပဲလဲအာဆယ်လီယာကိုမိုက်တယ်လို့ချီကျူးလိုက်တယ်နာနာမီလည်းသူ့ကိုအဲကိုကြည့်နေမှတိသွားခဲ့တယ်ပွဲပြီးတော့ QR code ကိုပြလိုက်ပြီးခဏလေးအတွင်း like 6000 ညသွားခဲ့တယ်ခါမဆာရာကတော့ like 3000ကျော်ကိုမှန်းထားတာဖြစ်ပြီးအဲကိုတို့ကအနေရှိချောင်းပြောကအောင်ပွဲကသူတို့ဟာပဲလို့ပြောတယ်အဲကိုရဲ့ number 1 fan လေးကဂျူတော်ဘူဟာကိုတုံးလို့ရပြီလို့ပြောတော့ခုံမင်းလည်းသူ့ရဲ့အစီအစဉ်ကိုပြောလိုက်ပြီးခါပဲကိုစခိုင်းတော့တယ်ခါပဲလဲအာဆယ်လီယာကိုလှမ်းဖောက်လိုက်ကအာဇယ်လီယာလည်းတော်တော်ထိသွားခဲ့တယ်။အဲကိုရဲ့ဖန်ပွိုင်းလေးကအဲ့ဒါကအာဇယ်လီယာအတူကြီးဖြစ်ပြီးကျွာကုတ်ကိုစကန်ဖတ်လိုက်ရင်ငွေလင်ခံရလိမ့်မယ်လို့အော်ပြောလိုက်တော့လူတွေကတကယ်ထင်ကုန်ကြရတယ်။အာဇယ်လီယာရဲ့လိုက်တွေလည်းရက်ကုန်ကခုံမင်းလည်းခါပဲကိုချီကျူးလိုက်ပြီးလူတွေသူတို့ကိုမုန်းကုန်ရင်တော့အဲကိုချင်းဆူလိုက်တာနဲ့အကုန်ပြန်ဆင်ပြေသွားလိမ့်မယ်လို့ပြောလိုက်တယ်။အဲကိုကိုပရိသတ်တွေကထထွားဖို့ပြောပေးမယ်။နာနာမီကတိတ်ပြီးဖို့တောင်းဆိုလိုက်ကခက်လေ။အဲ့ဒါကိုစောင့်ကြည့်နေခဲ့တယ်။အဲကိုကတော့နှလုံးသားထည့်ဆူဖို့လိုလိုက်ပြီးဘော့စ်လည်းစိတ်ပူနေခဲ့တယ်။အဲကိုလည်းဆဆူလိုက်ပြီးလူတွေလည်းအရင်တော့ကြာနေကြတယ်ခါဝါဆာရာလည်းသူတို့အချင်းကြီးမကောင်းမှန်းတီးတော့တချင်းတစ်ကိုဖွင့်ဖို့လုပ်တယ်နာနာမီကတော့နှစ်ချက်ကိုချွတ်လိုက်ပြီးအဲကိုရဲ့တချင်းကိုပဲဆက်နားထောင်နေခဲ့တယ်အဲကိုတချင်းကအာဇယ်လီယာကိုပဲဟတ်ထီသွားပြီးမက်စတရီကိုချွတ်လိုက်ကဝမ်းနေနေကြတယ်ခါရာဆာရာလည်းသူချုံသားမှန်းတီးလိုက်တယ်အဲကိုလည်းလိုက်တဲ့တိုင်းနားကိုကတ်လာကတချင်းကြားသူတိုင်းစိတ်ကျဉ်နေနေကြတယ်ခလေမြူမရှိတော့လို့နိုင်ငံသားကိုတော့ပို့လုံနေကအဲကိုကိုလိုက်ပေးလိုက်လို့လိုက်သသိမ်းပြစ်သွားခဲ့တယ်အဲကိုလည်းလိုက်သသိမ်းပြစ်သွားတာကိုသိသွားပြီးပရိသတ်တွေကိုကျေးဇူးတင်နေခဲ့တယ်ခါရာဆာရာကတော့အဲကိုကိုချုံသွားလို့တင်းနေပြီးနာနာမီလည်းအဲကိုတချင်ကြောင့်သူတို့အမြင်မှန်ရလာတာလို့ပြောကသူတို့ရဲ့ကွန်မန်ဒါချင်းကိုစိုးပိုးလို့လိုက်တယ်ခါပဲတောင်အာဆယ်လီယာကိုကြွေသွားပြီးခုံမင်းလည်းကြည့်နေခဲ့တယ်ပရိသတ်တွေအပိတာနေတော့ခါရာဆာရာကအရင်ဘောကိုပြန်သွားချင်နေတာလားလို့မေးတော့ဒီဟာကမှအာဆယ်လီယာအစ်စ်ဖြစ်ပြီးသူတို့ဘာသာဂီတကိုဆက်လုပ်မယ်လို့ပြောတယ်အဲ့မှာအဲကိုနဲ့ခုံမင်းကြောက်လာပြီးခါရာဆာရာလည်းအဲကိုရဲ့နောက်မှာခုံမင်းရှိနေမှတည်သွားခဲ့တယ်အဲ့မှာအာဆယ်လီယာကလိုက်သသိန်းကျော်သွားပြီးခါရာဆာရာလည်းဆမဆုံနီယာမှာထွပြေခွင့်ရှုံသွားပြီလို့ပြောနေတော့လူတွေအများကြီးကအာဆယ်လီယာရဲ့ပွဲကိုချီးပိုကြောက်လာလို့သူတို့ဘာအံ့ဩကုန်တယ်လူတွေကထပ်ဖြုတ်ပြေးပြီးတော့တောက်ဆုံနေကြပြီးခုံမင်းလည်းဒါကဝင်ထားတာမဟုတ်ပဲတဲ့အစ်စ်မန်နေလို့ပြောတယ်ညကျတော့ BB Launch မှာအဲကိုရဲ့အောင်ပွဲကိုကျင်းပနေပြီးခါဝါဆာရာကိုခုံမင်းကအရက်တိုက်ပြီးမှသူကချိန်နေပြီးမတိုက်ပဲနဲ့တိုက်ပွဲရလက်ကိုကြုံမသိနိုင်ဘူးလို့ပြောတော့ပျောက်ကွယ်သွားဖို့ဟန်ဆောင်ပြောနေတဲ့သူတွေအများကြီးကိုမြင်ဘူးတယ်လို့ပြောတယ်ခုံမင်းလည်းလူတွေရဲ့အတိတ်ရောပျောက်ကွယ်သွားလာလို့မေးလိုက်တယ်
ခရစရောငင်းစင်ကပေါ်လာတဲ့နဲ့တချင်းလောက်ခဲ့ပြီးအေဂျင်စီကြီးတွေနဲ့မချိတ်ဆက်ပဲလုပ်ခဲ့လို့မပေါက်ပွဲဖြစ်နေကအဲ့ဒါကိုတက်ကော့ဆက်ဖောက်လိုက်တယ်လို့ပြောတော့တင်သွားကအဲ့ဒါကြောင့်အော်စတြေးလျကိုအောင်မြင်စီချင်နေတာမလားလို့မေးတော့ဒါကစီးပွားရေးပဲကော်မလေးတွေကအခြေချင်းရှိပေမဲ့အဲ့ဒါကိုအောင်မြင်မှုအဖြစ်ကိုမပြောင်းလဲနိုင်ဘူးဒါကဂီတာလောကမှာမထူးချမ်းဘူးဘလို့ promotion လုပ်တယ်ဆိုတာပုံမူတည်ပြီးကော်မွန်တာတွေကပြောက်ကွက်သွားပေမဲ့ဒီနေ့မှာတော့သူတို့ရဲ့ဂီတာကိုလူတွေကအတိမပြုတ်ကြတာပဲလို့ပြောတယ်သူမပါပဲနဲ့သူတို့အောင်မြင်ပါမလားလို့တွေးနေတော့အာစတြေးလျရောက်လာပြီးခုံဝင်းပို့ထားတဲ့ပုံတွေကခါဝါဆာရာကအယံခေါ်နေကြောင်းနဲ့ဒီနေ့စီးကြုံမီလို့တောင်းပန်လိုက်တယ်ဒါကမှသူတို့လိုချင်တဲ့အာစတြေးလျဖြစ်လို့နောက်တစ်ချင်းနဲ့ထုတ်ပေးပါလားလို့တောင်းဆိုကြတယ်ဂီတာဆိုတာစီးပွားရေးဖြစ်ပြီးအာစတြေးလျကိုလည်းစတားဖြစ်အောင်လုပ်ပေးမယ်လို့ပြောလိုက်တယ်နနာမီတို့အဆင်ပြေသွားလို့အဲကိုလည်းပြောနေကခုံမင်းလည်းတခုံးမှတောက်နေတော့အဲကိုကြောက်လာပြီးဆမ်မဆိုနီးယားမှာဖျော်ဖြေခွင့်ရလို့ခုံကြောင်းပြောတယ်အဲကိုလည်းခုံမင်းကြောက်နိုင်သွားတာဖြစ်လို့ခုံမင်းကိုကျေးဇူးတင်တယ်ခုံမင်းလည်းအတိတ်ကအနိုင်ရဖို့ဖြူဟာကုံတုံးခဲ့လို့အသက်ပေါင်းများစွာသတိခဲ့ရပြီးဒီနေ့လည်းဖြူဟာတစ်ခုကိုအပိုစီစဉ်ထားခဲ့ပေမဲ့မလိုအပ်လို့မတုံးလိုက်ရကြောင်းနဲ့အဲကိုကလူသားတွေရဲ့နှလုံးသားကိုရအောင်ဆူနိုင်ခဲ့လို့သူကသာအဲကိုကိုကျေးဇူးတင်ရမှာလို့ပြောတယ်သူအရင်ကအေးချမ်းတဲ့ကဘာမှာမွေးဖွားဖို့ဆူတောင်းခဲ့ပူပြီးအခုဆိုရင်ဂီတရဲ့ကြီးကျယ်ခမ်းနားမှုနဲ့အခြေချင်းရှိတဲ့အရှင်သခင်တစ်ပါးကိုတွေ့မြင်လိုက်ရလို့အနာဂတ်မှာလည်းအဲကိုရဲ့ဖြူဟောင်းမှုဆက်လုပ်ပေးပါမယ်လို့ပြောတယ်။အဲကိုလည်းခုံမင်းကိုအကူလိုက်ပြီးခါပဲရောက်လာကလူတွေကအဲကိုရဲ့ဒရင်မာကိုတောင်းဆိုနေကြကြောင်းပြောတော့အကူစင်းသွားကြတယ်။ခါပဲနဲ့အဲကိုလည်းဖြောပြနေကြကအားလုံးလည်းပျော်ရွှင်နေကြပြီးအဲ့ဒါကိုတခြားသူတွေလည်းလိုက်ကနေကြည့်နေကြတယ်။ရှီပူရဲ့ညဟာအဲကိုရဲ့တခြင်းနဲ့အတူလှပနေခဲ့တယ်။အဆုံးတစ်ချက်ရှိပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။